ဥဒုနဲ့ဥဒ္ဒဇယုတ်ကိုလည်းအကြောင်းကျိုးဆက်ဆက်ပြီးတော့ဥဒုခေါ်တဲ့ဒေသတ္တကြောင့်ဥဒ္ဒဇယုတ်ကြီးစိတ်ဘုံကိုညာနဲ့မြင်အောင်ကြည့်ပြီးတော့ဥဒုဖြင်းချင်းကြောင့်ဟာရဇယုတ်ဖြစ်ဟာရဖြင်းချင်းကြောင့်ဟာရဇယုတ်ဖြစ်ဒါကအကြောင်းတရားအဖြစ်ဖြစ်ပုံသက်သက်ဖြစ်နော်နောက်တစ်ခုနိဗ္ဗာန်လက္ခဏာဖြစ်မှုလက္ခဏာကိုလည်းရှုအောင်မဲဆိုတဲ့သတ်မှတ်ချက်
ဝိဇ္ဇာဖြင့်ခြင်းကြောင့်ယုတ်ဖြစ်ဤတနာဖြင့်ခြင်းကြောင့်ယုတ်ဖြစ်ဤဥပါဒံဖြင့်ခြင်းကြောင့်ယုတ်ဖြစ်ဤဒံဖြင့်ခြင်းကြောင့်ယုတ်ဖြစ်ဤသမဇယုတ်ကျိုးဤဖြစ်ခြင်းတဘောသိဖြင့်ခြင်းကြောင့်စိရိဇယုတ်ဖြစ်ဤစိရိဇယုတ်ဤဖြစ်ခြင်းတဘောဥဒုဖြင့်ခြင်းကြောင့်ဥဒုဇယုတ်ဖြစ်ဤဥဒုဇယုတ်ဤဖြစ်ခြင်းတဘော ဝိဇ္ဇာဖြင့်ခြင်းကြောင့်ယုတ်ဖြစ်ဤတတ်ဖြစ်အကြောင်းနဲ့အကျိုးဆက်ဆက်ပြီးရှုတဲ့ဤကပစ္စယတောဥရိယဒသနအကြောင်းအဖြစ်ဖြစ်မှုကိုရှုခြင်းသမဇယုတ်တို့ဤဖြစ်ခြင်းတဘောစိရိဇယုတ်တို့ဤဖြစ်ခြင်းတဘောဥရိဇယုတ်တို့ဤဖြစ်ခြင်းတဘောအာရဇယုတ်တို့ဤဖြစ်ခြင်းတဘောဆိုတဲ့ဖြစ်မှုတတ်တဲ့ကိုမြင်အောင်နှံ့ပြီးယုတ်တည်းရဲ့ဖြစ်မှုတတ်တဲ့ကိုမြင်အောင်နှံ့ရ
နည်းနည်းနမူနာထုတ်ပြအောင်နော်ဘယ်ဝရဏေခန္ဓာလဲလို့မြင်ရင်တော့ပဋိသန္ဓေဝရဏေခန္ဓာပဲဆိုကြပါဆိုနော်ပဋိသန္ဓေဝရဏေခန္ဓာကိုရှုမယ်ဆိုလို့ရှိရင်တော့အာယုံအရကရဆင်းရအတိဘဝဒီကဏိကာလကဆင်းခဲ့တဲ့အာယုံပဲခုပုံစံထုတ်ပြနေတဲ့ယောဂီလေးဆိုလို့ရှိရင်တော့ကျွေးရကုန်ဇေတိတော်မှာစီမီပူဇော်တဲ့ကံအာယုံပဲနော်အဲဒီတော့ဤပဋိသန္ဓေဝရဏေခန္ဓာမှာအကြောင်းအကျိုးဆက်ဆက်ပြီးဖြစ်နေတဲ့ဆိုရင်အတိကအဝိဇ္ဇာရဏဥပါဒံတိခါရကံဒီကြောင့်ဤဝရဏဖြစ်ပုံကိုညာနဲ့မြင်အောင်ကြည့်ရအဲဒီလိုကြည့်ပြီးတဲ့အချိန်ခါကျတော့ဝိသုဘအကြောင်းနေမှာဝုထုအာယုံဖတ်တာအဆက်ရှိတဲ့အကြောင်းတရားကြီးရှိတယ်။ဝုထုကပရိသန္ဓေခါမှာရှိတဲ့အရိယဝုထုကိုမိတော်ခွင့်ရမှာဒီဝရဏဖြစ်နိုင်တယ်။အာယုံကလည်းဝေဒနာကအာယုံ၏အရာတန်ကိုခံစားတာဖြစ်တော့ခံစားစရာအာယုံရှိမှခံစားဖို့ဆိုတာကဖြစ်နိုင်တယ်။ဘာကိုသူကခံစားတယ်လို့ပြီးတော့ယူရီကုံစီတော်မှာစီမိပူဇော်နေတဲ့ကံအာယုံရဲ့အရာတန်လေးကိုခံစားနေတယ်နော်။တခါတည်းဝရဏာတိဝရဏာတိကိုယ်နဲ့ဖြစ်နေတဲ့သွန်အားမရှိဘူးရှင်မဲ့စိတ်စိတ်လေးတွေပေါင်းဆက်မှဖြစ်နေတဲ့သွန်အားရှိအဲဒီရှင်မဲ့စိတ်စိတ်လေးတွေမှာဖတ်တာရဲ့ဆက်သွယ်မှုကအခြေခံအကြောင်းရင်းဖြစ်တဲ့အတွက်ဖတ်တာဆိုပြီးတော့မြတ်စွာဘုရားအမိတက်ပြီးဖတ်တာနော်အဲဒီအကြောင်းကျိုးဆက်သွယ်မှုလေးတွေကိုညာနဲ့မြင်အောင်ကြည့်ပြီးတော့မှအကြောင်းတရားထင်ရှားဖြစ်ခြင်းကြောင့်အကျိုးဝင်တဲ့ခန္ဓာထင်ရှားဖြစ်ပုံမြင်တဲ့အခါနော်အဝိဇ္ဇာဖြစ်ခြင်းကြောင့်ဝေဒနာဖြစ်၏တဏှာဖြစ်ခြင်းကြောင့်ဝေဒနာဖြစ်၏ဥပါဒံဖြစ်ခြင်းကြောင့်ဝေဒနာဖြစ်၏သင်္ခါရဖြစ်ခြင်းကြောင့်ဝေဒနာဖြစ်၏ကံဖြစ်ခြင်းကြောင့်ဝေဒနာဖြစ်၏ဝုထုဖြစ်ခြင်းကြောင့်ဝေဒနာဖြစ်၏အာယုံဖြစ်ခြင်းကြောင့်ဝေဒနာဖြစ်၏ဖတ္တဖြစ်ခြင်းကြောင့်ဝေဒနာဖြစ်၏ဝေဒနာဤဖြစ်ခြင်းတဘောတစ်ချက်ပဲဖြစ်အဲ့ဒီလိုရှင်းမယ်ရှင်းပြဖြစ်ပါလေနော်အဲ့ဒီမှာအကြောင်းတရားတွေထင်ရှားဖြစ်လို့အကျိုးဝရဏခန္ဓာထင်ရှားဖြစ်ပုံကိုရှုတဲ့အပိုင်းကတော့သစ္စာတော်ဥရိယဒသနာအကြောင်းအဖြစ်ဖြစ်မှုကိုရှုခြင်းဝေဒနာဤဖြစ်ခြင်းသဘောဆိုပြီးရှုတဲ့အပိုင်းကတော့ခန္ဓာတော်ဥရိယဒသနာခန္ဓာအဖြစ်ဖြစ်မှုကိုရှုခြင်းလို့ခေါ်တယ်နော်ဖြစ်မှု2မျိုးခွဲရှုဖြစ်မှု2မျိုးခွဲရှုပြီးတဲ့အချိန်ခါကျတော့ဉာဏ်ရည်တဲ့ဉာဏ်ခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာဤမှလည်းပုံစံတည်းဖြစ်နိုင်နော်။ဟောပရိစ္ဆေသမုပ္ပါမစ္စမာနိဖြင့်အကြောင်းတရားအကျိုးတရားကိုသိသိထားပြီးတဲ့ယောဂီပုဂ္ဂိုလ်ကသုံးမှာသ
So Nigo Lady and Kanga said that Kanadima Kanangava for Bido Kanangava Dima, a young Diani, a Yodiago, Lady Tada, Bishida, Edward, the Uriabia, a Jesuani Yoga, a chain comer to Yogi, Drago, a chain, and Mikido, you did this indeed, hello, Chini, no? Any Edward would raise that mobile, Bisumani, would a Yogi, Drogoni, would shoot him in Bishaya, no? Shimuma, Kanangava Shuja, Bibi, Swin, Sidakanadima, Kanangava Shuja. So move, eh? The Pam Yamido, Shuja, Yane. So move, eh? The Pam Yamido, Shuja. No? So there, Jinkajaro. So moon, eh? But there. Always Aniro da Ruba, Niro Dodi, Bisia, Niro da Tena, Ruba, and Dani. Wayam Badadi, and Aniro da Gama, Niro da Hara, Niro da Ruba, Niro Dodi. Bisia, Niro da Tena, Ruba, and Dada, Wayam Badadi. We bring a Malakana Badandovi, Ruba, and Dada, Wayam Badadi. Ruba, and Dada, Wayam Badandovi, Imani, Bisa, Lakanani, Badadi. Bali dami dami bali bazami nangada dongwa lare asomi go widori me sagara dutiya bazami na 266 ma sam min chin nin tin pya ta no di lo di shukwe ga avaidadana upadan tikhara kan so de ajong dia di chung nin twa chin jo ajo yut di chung nin hu sei udu hara kho de san ya ajong dia di chung nin jo chung nin twa chin jo sitisa yo udisa yo hara sa yut do chung nin bo be lo chung nin na le lo mi lo Eri chungin bunye patel, no? Pansakra ka, jika siyaro ka, cinta pa, no? Vito di me mahadika dutya, dvesame naliya hinsa jepa, cinta pa. Vaisa niroda rupa niroda di ega mega nyanina, vaisa ya nupada niroda do. Nagada da rupa da nupada niroda ho di bisya bhavi abhava do. Ega mega nyanina. We said in our Uber that the current can study the adjunct Yadiga. So, dear Draga, we say, and nobody need all that dog. And nobody need all that. Need all that, Namuji, over that, need all that, nobody need all that. Over that, need all that, Draga, the current Yadima, Gillet, what? At a little choker. Having any chumuga, no different Kimu, Ginny, to go over that, need all that. Ariya media phi ma besa ya di de puguri ye tanda ma di oisa di a chang nyin nyuk ga chi na no phi bi chauk ye twa da be ari phi bi chauk ye de chauk ye ni ga da nan da phan a chang nyin nyuk ye thap bi phit nai de twa a si ni de di a twet ubbada nirodha lo khwa ya no gu chauk ni ga da ega mega nyanina oisa ya anubbada nirodha do Rada met Yam Pi, we that you know the from Mapia to Chokin Pi, Chokin Vajin Jong. Rada met Yari, a king come up. We that in our Uba, the Ligara, Gansari, a Jong Yadi, but know the from Mapia to Chokin Pi, Chokin. Eddie Chokin Vari, a dress. Nagada, that Uba, Nubada, Nirodo Hodi. No, and Naga Pit, Yogi Yadi, a Kunun Choka. เวคัมมะลุงลุงนอดะภะมะผิดต่อชุบขึ้นอนุบาทะนิโรธะขอดินอดะภะมะผิดต่อชุบขึ้นผิดชุบบะเวคัมมะนอดะภะมะผิดต่อชุบขึ้นผิดชุบบะปรินิพพานะสุติยกเดนะนอดะภะมะผิดต่อชุบขึ้นผิดชุบบะนี่เวนะอะริโลนอดะภะมะผิดต่อชุบขึ้นผิดชุบบะละบาจองอะจองเตียรีเทชะชีมาผิดบ่ไหนเนี่ยอโจเตียรีหาอะจองเตียรีชุบบะซีเนี่ยอโจเล ສົງຍິນຂໍຍາເດຜິດຄືມາຊິດອກດັ່ງຈັ່ງອັນນີ້ອະຣັດຕະເມຍຍາດແຕ່ອຄິນີນິມິກະກູປຸດໂຕຈິນບົວນະວິບັດນະຊຸຫິເດຊື່ນະທໍຈິນທີ່ອະນາກະບໍເນາະນໍອະນາກະທີ່ດີບົວອະນາກະເລຊິຄືມານໍນໍອະນາກະຕະຄູກູແລຊິຄືມາໂຕອະນາກະຕະຄູກູແລອະຣັດຕະເມຍຍັງຍາດແຕ່ອຄິນຄໍາອະວິສາດນະອຸປາດານິຄະຣະການິຍະນໍດະພັນມະພິດໂຕຊຸຈິນທີ່ສົງຍິນມົງໂກແລຍັງແລ So, I don't know what you're doing. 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 I don't know what you
ိဇာချုပ်ခြင်းကြောင့်ယုတ်ထုတ်ဤဘာယုတ်ဒီလဲသမဇာယုတ်နော်ဝိဇာချုပ်ခြင်းကြောင့်ယုတ်ထုတ်ဤတဏှာချုပ်ခြင်းကြောင့်ယုတ်ထုတ်ဤឧបဒံချုပ်ခြင်းကြောင့်ယုတ်ထုတ်ဤသင်္ခါရချုပ်ခြင်းကြောင့်ယုတ်ထုတ်ဤကံချုပ်ခြင်းကြောင့်ယုတ်ထုတ်ဤကမ္မဇယုတ်ထုတ်ဤချုပ်ခြင်းသဘောစိတ်ချုပ်ခြင်းကြောင့်စိတ္တဇယုတ်ထုတ်ဤစိတ္တဇယုတ်ဤချုပ်ခြင်းသဘောဥဒုချုပ်ခြင်းကြောင့်ဥဒ္ဒဇယုတ်ထုတ်ဤဥဒ္ဒဇယုတ်ဤချုပ်ခြင်းသဘောအာဟာရချုပ်ခြင်းကြောင့်အာဟာရဇယုတ်ချုပ်ဤအာဟာရဇယုတ်ဤချုပ်ခြင်းသဘောအဲ့ဒီပုံစံအတိုင်းဖြစ်နော်ဘဏ္ဍကပရိသဏိဝရဏခန္ဓာဆိုရင်လည်းပုံစံတူပဲနော်အဝိဇ္ဇာချုပ်ခြင်းကြောင့်ဝေဒနာချုပ်ဤတဏှာချုပ်ခြင်းကြောင့်ဝေဒနာချုပ်ဤឧបဒံချုပ်ခြင်းကြောင့်ဝေဒနာချုပ်ဤသင်္ခါရချုပ်ခြင်းကြောင့်ဝေဒနာချုပ်ဤကံချုပ်ခြင်းကြောင့်ဝေဒနာချုပ်ဤဝိတုချုပ်ခြင်းကြောင့်ဝေဒနာချုပ်ဤအာယုံချုပ်ခြင်းကြောင့်ဝေဒနာချုပ်ဤဖတ်တာချုပ်ခြင်းကြောင့်ဝေဒနာချုပ်ဤဝေဒနာဤချုပ်ခြင်းသဘောဒီလိုရှုရမယ်သဘောနော်အဲ့ဒီချုပ်ဖို့ကိုတမ်းပြီးမြင်အောင်ကြည့်ရပြီးတော့အဝိဇ္ဇာတဏဥပါဒသင်္ခါရကံဆိုတဲ့အကြောင်းတရားတွေသင်္ချာဖြစ်လို့အကျိုးရုပ်ဒီနာမည်သင်္ချာဖြစ်ပုံကိုမြင်နေတဲ့ယောဂီတော်ကောင်းကဒီဝိဇ္ဇာတဏဥပါဒသင်္ခါရကံဤကနောက်အနာဂတ်ကာလ၌နောက်တစ်ဖန်မဖြစ်သောချုပ်ခြင်းကိုထုတ်သွားတဲ့အခါနောက်ထပ်တစ်ဖန်ပြိနိဗ္ဗာန်အသုတိရဲ့နောက်ပိုင်း၌ယုတ်ဒီနာမည်ရဲ့နောက်တစ်ဖန်မဖြစ်သောချုပ်ခြင်းဖြင့်ချုပ်ခြင်းမှကိုညနေမြင်အောင်ကြည့်ပြီးတော့ဒီရှိခွက်ကြီးကိုကျူးအောင်အပိုင်းဖြစ်တယ်နော်အဲ့ဒီအပိုင်းကိုဘုရားရှင်ကတတိပဋ္ဌာန်ကျင့်စဉ်မှာဖြစ်ပုံရှိတဲ့အပိုင်းကိုတော့သမုဒိယဓမ္မနုပါတိဆိုပြီးတော့ဒီလိုခေါ်တယ်ချုပ်ပုံကိုရှိတဲ့အပိုင်းကိုတော့ဝေယဓမ္မနုပါတိဆိုပြီးဒီလိုခေါ်တယ်နော်ဒါကြောင့်ဒီအာနာပါနလမ်းကျင့်စဉ်မှာဘုရားရှင်ကဒီအပိုင်းကိုသမုဒိယဓမ္မနုပါတိဝါကာယတမေဝိဟရတိဝေယဓမ္မနုပါတိဝါကာယတမေဝိဟရတိသမုဒိယဝေယဓမ္မနုပါတိဝါကာယတမေဝိဟရတိဆိုပြီးသုံးချက်ဟောတာကာယတမေကာယ၌ဝါရူပကာယနာမကာယ၌သမုဒိယဓမ္မနုပါတိဝါဖြစ်ကြောင်းသဘောနှင့်ဖြစ်ခြင်းသဘောကိုအဖမန်ထက်တဲ့ရှုလင်ရှိသည်ဖြစ်၍မူလီဝိဟရတိနေလေ၏ကာယတမေကာယ၌ဝါရူပကာယနာမကာယ၌ဝေယဓမ္မနုပါတိဝါချုပ်ကြောင်းသဘောနှင့်ချုပ်ခြင်းသဘောကိုအဖမန်ထက်တဲ့ရှုလင်ရှိသည်ဖြစ်၍မူလီဝိဟရတိနေလေ၏ကာယတမေကာယ၌ဝါရူပကာယနာမကာယ၌သမုဒိယဝေယဓမ္မနုပါတိဝါဖြစ်ကြောင်းသဘောနှင့်ဖြစ်ခြင်းသဘောထုံကြောင်းသဘောနှင့်ချုပ်ခြင်းသဘောကိုအဖမန်အထက်ထရှိတဲ့ရှိသည့်ဖြစ်ရမူလီဝိဟရတိနိလေဤဒီလိုဟောတာနော်ဒီတော့ဖြစ်ပုံမှာအာရဏဒွါရအလိုက်ဖြစ်ပေါ်သွားတဲ့အာယုန်၆ဘက်ကိုအာယုန်ယူပြီးဖြစ်ပေါ်တဲ့ဝိတိ၆မျိုးလုံးနဲ့နော်သိတဲ့ခဏတိုင်းမှာခန္ဓာ၅ဘက်ဖွဲ့ပြီးတော့ဖြစ်ပုံကိုရှုတယ်ချုပ်ပုံမှာလည်းပုံစံတူပဲနော်ခန္ဓာသိတဲ့ခဏတိုင်းမှာခန္ဓာ၅ပါးဖွဲ့ပြီးတော့သုခန္ဓာ၅ပါးတို့ရဲ့ချုပ်ခြင်းဘုံတွေကိုမြင်အောင်ဆန်းပြီးရှိရမယ်အပိုင်းဖြစ်တယ်နော်နောက်တစ်ခုမြတ်စွာဘုရားကသမုဒိယဝေယဓမ္မနုပါတိဖြစ်ချုပ်တွဲရှုဖို့လည်းဟောထားနော်အဲဒီရှုခွက်အရာနည်းနည်းဖြစ်ပုံကိုသဘောပေါက်ရင်ချုပ်ပုံနဲ့ဖြစ်ပုံနှစ်ခုကျွဲ့ဆက်ပြီးတော့ဝိပဿနာဖြစ်တယ်ရှုတဲ့အပိုင်းမှာသဗ္ဗိဇ္ဇာနာမရူပေတိလက္ခဏာအာရောပိတဝါဆိုပြီးတော့ဟိုနောက်ပိုင်းဟောမယ်မူလပဏ္ဍတအထကရာဝေဒနာနုပါဒနာဘိမှဖွင့်ဆိုထားတဲ့အတိုင်းပေါ့နော်အကြောင်းတရားနေလက်ကဒီရုပ်ဒီနာမ်ဒီကိုလက္ခဏာရင်သုံးတန်တင်ပြီးဝိပဿနာရှုရမယ်ဆိုတဲ့ဒီတမ္ပတ်တည်းရှိတော့အဲ့ဒီဖြစ်ချုပ်တွဲရှုတဲ့အပိုင်းမှာလက္ခဏာတင်လို့ရသွားနော်ဒါကြောင့်ရှုွက်ကလေးတစ်ခုတော့ပဋိသဏ္ဍေရုပ်ခန္ဓာပဲဆိုကြပါစို့နော်သုံးဖို့အခုဘုံရုပ်ခန္ဓာဆိုကြလို့နော်အဝိဇ္ဇာဖြစ်ခြင်းကြောင့်ရုပ်ဖြစ်ဤဘာရုပ်လဲသမဇ္ဇအဝိဇ္ဇာဖြစ်ခြင်းကြောင့်ယုတ်ဖြစ်၏အဝိဇ္ဇာချုပ်ခြင်းကြောင့်ယုတ်ဖြစ်၏တဏှာဖြစ်ခြင်းကြောင့်ယုတ်ဖြစ်၏တဏှာချုပ်ခြင်းကြောင့်ယုတ်ဖြစ်၏ဖြစ်ပုံချုပ်ပုံနှစ်ခုလမ်းမြင်အောင်ကြည့်ပြီးရှုပါနော်ဥပါဒံဖြစ်ခြင်းကြောင့်ယုတ်ဖြစ်ဥပါဒံချုပ်ခြင်းကြောင့်ယုတ်ဖြစ်၏သင်္ခါရဖြစ်ခြင်းကြောင့်ယုတ်ဖြစ်၏သင်္ခါရချုပ်ခြင်းကြောင့်ယုတ်ဖြစ်၏ကံဖြစ်ခြင်းကြောင့်ယုတ်ဖြစ်၏ကံချုပ်ခြင်းကြောင့်ယုတ်ဖြစ်၏ကမ္မဇယုတ်တို့၏ချုပ်ခြင်းသဘောဘုရုံးကရှုခုတော့ဒီလိုဖောက်ကမ္မဇယုတ်လည်းဖြစ်ဖြစ်မှုပြည့်မှုတစ်ခုတွဲရှုနော်ဖြစ်ခြင်းသဘောတက်တက်ရှုပြီးပြီးချုပ်ခြင်းသဘောလည်းပြည့်ခြင်းသဘောလည်းတက်တက်ရှုပြီးရှုပြီးတဲ့ဒီနေရာမှာကမ္မဇယုတ်ဖြစ်ပြည့်အနိစ္စသတ္တိလက္ခဏာတင်နေနော်ဒါအဲ့ဒီလိုမရှုခြင်းလို့ပေါင်းရှုခြင်းလည်းရဝိဇ္ဇာဖြစ်ခြင်းကြောင့်ယုတ်ဖြစ်ဤအဝိဇ္ဇာချုပ်ခြင်းကြောင့်ယုတ်ချုပ်ဤအဝိဇ္ဇာလည်းဖြစ်ပြည့်အနိစ္စယုတ်လည်းဖြစ်ပြည့်အနိစ္စတဏှာဖြစ်ခြင်းကြောင့်ခွဲရှုနော်
တဏှာဖြစ်ခြင်းကြောင့်ယုတ်ရှိတဏှာချုပ်ခြင်းကြောင့်ယုတ်ချုပ်ဤတဏှာလည်းဖြစ်ပြအနိစ္စယုတ်လည်းဖြစ်ပြအနိစ္စအကြောင်းတရားတွေပါတယ်နော်ဥပါဒံဖြစ်ခြင်းကြောင့်ယုတ်ရှိဥပါဒံချုပ်ခြင်းကြောင့်ယုတ်ချုပ်ဤဥပါဒံလည်းဖြစ်ပြအနိစ္စယုတ်လည်းဖြစ်ပြအနိစ္စသင်္ခါရဖြစ်ခြင်းကြောင့်ယုတ်ရှိသင်္ခါရချုပ်ခြင်းကြောင့်ယုတ်ချုပ်ဤသင်္ခါရလည်းဖြစ်ပြအနိစ္စယုတ်လည်းဖြစ်ပြအနိစ္စကံဖြစ်ခြင်းကြောင့်ယုတ်ရှိကံချုပ်ခြင်းကြောင့်ယုတ်ချုပ်ဤကံလည်းဖြစ်ပြအနိစ္စယုတ်လည်းဖြစ်ပြအနိစ္စသိဖြစ်ခြင်းကြောင့်သရိဇာယုတ်ရှိသိချုပ်ခြင်းကြောင့်သရိဇာယုတ်ချုပ်ဤသိလည်းဖြစ်ပြအနိစ္စသရိဇာယုတ်လည်းဖြစ်ပြအနိစ္စဥဒုဖြစ်ခြင်းကြောင့်ဥဒုဇာယုတ်ရှိဥဒုချုပ်ခြင်းကြောင့်ဥဒုဇာယုတ်ချုပ်ဤဥဒုလည်းဖြစ်ပြအနိစ္စဥဒုဇာယုတ်လည်းဖြစ်ပြအနိစ္စအာဟာရဖြစ်ခြင်းကြောင့်အာဟာရဇာယုတ်ရှိအာဟာရချုပ်ခြင်းကြောင့်အာဟာရဇာယုတ်ချုပ်ဤအာဟာရလည်းဖြစ်ပြအနိစ္စအာဟာရဇာယုတ်လည်းဖြစ်ပြအနိစ္စသတိစိတ်ဒီလိုရှိပါအဲ့ဒီလိုရှိတဲ့ပိုင်းမှာကံကိုဖြစ်ပြအနိစ္စရှိတဲ့အပိုင်းကတော့ဒီဘိုင်းရောက်လာရင်ဥစဉ်တော့သင်္ခါရနဲ့ကာမဘဝအထူးဆိုပြီးတော့အထေကရမြတ်ပဲသီတံဖွင့်ထားနော်အဲဒါရှင်းရှင်းပုဗ္ဗစေရဏာတွေကိုသင်္ခါရလို့ယူခဲ့မယ်ဆိုလို့ရှိရင်ပေါ့နော်ဩသဏ္ဍိဌာဘကစေရဏာလို့ခေါ်ဆိုအပ်တဲ့မုံစစေရဏာကိုကံလို့ယူတဲ့အပိုင်းတွေလည်းရှိနော်ဒါခုနှစ်ကြိမ်နဲ့ပိုင်းပြီးယူတဲ့အပိုင်းတွေလည်းရှိစေရဏာကိုကာမဘဝလို့ယူခဲ့ရင်ကြံနေတဲ့ရှင်ဘက်စိတ်စိတ်တွေကိုသင်္ခါရလို့ယူတဲ့အပိုင်းလည်းရှိဘယ်လိုပဲဖြစ်ဖြစ်ဝိသိတခုအတွင်းမှာရှိနေတဲ့ဇောတိကိုကောင်းစင်အောင်ရှုနိုင်ခဲ့မယ်။ရှင်ဘက်စိတ်စိတ်တွေနဲ့အတကွာကောင်းစင်အောင်ရှုနိုင်ခဲ့ရင်သင်္ခါရောကံဝဆန်နှစ်မျိုးလုံးကိုဝိပဿနာရှုပြီးဖြစ်ကမ္မတ္တတိကတော့ဝိပဿနာရှုကောင်းတဲ့တရားမဟုတ်ဘူး။မဟုတ်ချင်းကြဒီကမ္မတ္တတိကတော့ဝိပဿနာရှုတဲ့အပိုင်းမှာမသုံးပါဘူးနော်။ကြောင်းကျွတ်ဆက်တဲ့အပိုင်းမှာတော့ကမ္မတ္တတိနဲ့ဆက်ကြရတယ်နော်။ကဲအဲ့ဒီရှုခဲ့ပြီးတော့ဝေဒနာရှုခဲ့တဲ့ခုပြောရင်နော်ပရိဏဏေဝေဒနာခန္ဓာပဲဆိုကြပါစို့နော်အဝိဇ္ဇာဖြစ်ခြင်းကြောင့်ဝေဒနာဖြစ်အဝိဇ္ဇာချုပ်ခြင်းကြောင့်ဝေဒနာချုပ်အဝိဇ္ဇာလည်းဖြစ်ပြအနိစ္စဝေဒနာလည်းဖြစ်ပြအနိစ္စတဏှာဖြစ်ခြင်းကြောင့်ဝေဒနာဖြစ်တဏှာချုပ်ခြင်းကြောင့်ဝေဒနာချုပ်တဏှာလည်းဖြစ်ပြအနိစ္စဝေဒနာလည်းဖြစ်ပြအနိစ္စဥပါဒံဖြစ်ခြင်းကြောင့်ဝေဒနာဖြစ်ဥပါဒံချုပ်ခြင်းကြောင့်ဝေဒနာချုပ်ဥပါဒံလည်းဖြစ်ပြအနိစ္စဝေဒနာလည်းဖြစ်ပြအနိစ္စကျုပ်ကသက်လာပြီဆိုရင်ယောဂီပုဂ္ဂိုလ်ကပေါင်းလို့ကပေါင်းဘူးအဝိဇ္ဇာတဏឧបဒါအုပ်စုကနိရိတဝဖြစ်တဲ့အတွက်သူတို့ကိုသိစုသင်္ခါရနဲ့ကံကကာမဝဖြစ်တဲ့အတွက်သိစုနှစ်စုထားပြီးရှုတယ်ရနော်ဒါတော့မိမိကြိုက်တယ်လို့ဉာဏ်ရှိတယ်လို့ရှုနိုင်ပါတယ်ឧបဒါံဖြစ်ခြင်းကြောင့်ဝေဒနာဖြစ်ឧបဒါံချုပ်ခြင်းကြောင့်ဝေဒနာချုပ်ឧបဒါံလည်းဖြစ်ပြအနိစ္စဝေဒနာလည်းဖြစ်ပြအနိစ္စသင်္ခါရဖြစ်ခြင်းကြောင့်ဝေဒနာဖြစ်သင်္ခါရချုပ်ခြင်းကြောင့်ဝေဒနာချုပ်သင်္ခါရလည်းဖြစ်ပြအနိစ္စဝေဒနာလည်းဖြစ်ပြအနိစ္စကံဖြစ်ခြင်းကြောင့်ဝေဒနာဖြစ်ကံချုပ်ခြင်းကြောင့်ဝေဒနာချုပ်ဤကံလည်းဖြစ်ပြအနိစ္စဝေဒနာလည်းဖြစ်ပြအနိစ္စဝိထုဖြစ်ခြင်းကြောင့်ဝေဒနာဖြစ်ဝိထုချုပ်ခြင်းကြောင့်ဝေဒနာချုပ်ဤဝိထုလည်းဖြစ်ပြအနိစ္စဝေဒနာလည်းဖြစ်ပြအနိစ္စအာယုံဖြစ်ခြင်းကြောင့်ဝေဒနာဖြစ်အာယုံချုပ်ခြင်းကြောင့်ဝေဒနာချုပ်ဤအာယုံလည်းဖြစ်ပြအနိစ္စဝေဒနာလည်းဖြစ်ပြအနိစ္စဖတ်တာဖြစ်ခြင်းကြောင့်ဝေဒနာဖြစ်ဖတ်တာချုပ်ခြင်းကြောင့်ဝေဒနာချုပ်ဤဖတ်တာလည်းဖြစ်ပြအနိစ္စဝေဒနာလည်းဖြစ်ပြအနိစ္စစသဖြင့်ဒီလိုရှုရပါတယ်အနိစ္စရှိတယ်လို့ဒုက္ခအနတ္တလို့ရှိတယ်နော်အဲဒီတော့ပိဿုဘာမှာအစ္ဆဒရှိတယ်လို့ဘိဓာမာလည်းဘိဓာချင်းတွေ့လို့တဏ္ဍပေါင်းစုဆုံကုန်ပြီးတော့ဒီပုံစံအတိုင်းမျိုးရှိရပိဿုဘာမှာအစ္ဆဒဘိဓာနှစ်ဌာနလုံးရှိတယ်လို့အတိတ်အနာဂတ်ဒီမှာလည်းရှိလို့ရတယ်လို့အတိတ်အနာဂတ်ဒီမှာလည်းထိုးနည်း၎င်းပဲအကြောင်းအကျိုးဆက်ဆက်ပြီးတော့ကိုရှင်အောင်ရှိပါပါတယ်နော်အဲဒီလိုရှိတဲ့သူ့ဘက်ကတကယ်လက်တွေရှိခဲ့ရင်လည်းယောဂီပုဂ္ဂိုလ်ကြီးသူ့ချုပ်ဉာဏ်ထက်ရင်လည်းနှစ်ရက်သုံးရက်လောက်ရှိရတယ်ညာနှုတ်နဲ့နှင်းတဲ့ဒီဘိတ်မှာတော့တပတ်နှစ်ပတ်အထိကြားတဲ့ယောဂီတွေဖြစ်ကြပါတယ်နော်ဒါကရှုခွက်အဲဒီမှာဒီလိုရှုရမယ်ဆိုတော့ဘုရားရှင်ကိုရော်တိုင်းကတတိပဋ္ဌာန်ပြည့်စုံရပါသီးသွင်းပြီးတော့ဟောထားတယ်နော်ဟောထားတဲ့အခါကျတော့ဒီသမုဒိယဓမ္မနုပတိဆိုတဲ့အကြောင်းတရားတွေသင်ချောင်းဖြင့်အကျိုးရုပ်ဒီနန္တိသင်ချောင်းဖြင့်ပုံအကြောင်းတရားတွေထုံချင်းသွားရင်အကျိုးရုပ်တွေနာနေထုံထုံချင်းပုံအကြောင်းအကျိုးနှစ်ရလုံးလို့ရအနိစ္စသဘောဒုက္ခသဘောအနတ္တသဘောသိရဆိုပြီးတော့ရှုွက်ကိုဖျက်ရှင်ခေါ်လိုက်တော့လဲခေါ်ထားတဲ့ဒီရှုွက်တွေကိုလှမ်းပြီးကြည့်လိုက်တော့ရုပ်ဒီနာနေကိုပထမသိသိတယ်ဆိုတဲ့အလုံးကအကြောင်းတရားအကျိုးတရားတွေကိုသိသိတယ်ဆိုတဲ့အလုံးကအကြောင်းတရားနေနဲ့ကရုပ်နာနေကိုအနိစ္စဒုက္ခအနတ္တလက္ခဏာ၃တန်တိပြီးရှုွက်သုံးတယ်ဆိုတဲ့အလုံးကဒီလုံငန်းကိုကြီးအများကြီးဒီထဲမှာအကျိုးဝင်ပါနော်အဲ့ဒီလုံငန်းကွင်းတွေကိုတသိမ့်ပြည့်တဲ့ဆနစ်တကျရှုပွားတတ်ပြီဆိုတော့မှအခုဘုရားဟောတဲ့ဒီအခွင့်ကိုရောက်ပြီးတော့ဒီသမုဒိယဓမ္မနုပါတိဘိုင်းမှာရှိလိုက်ရင်ပြည့်စရာပရိကညာသမန္တရညာဥရိယပြညာဒီညာသုံးပါးကိုပေါင်းစုပြီးမြတ်စွာဘုရားဟောနေတယ်လို့မှတ်ပါနော်
ိုင်းလိုဟောလိုက်တဲ့အချိန်ခါကျတော့ဒီလိုအကျိုးသက်သက်ဖြစ်တဲ့ယုတ်ဒီနန္ဒီကိုလည်းအနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်တင်ပြီးရှုတယ်။ရောင်းကျိုးစေပရိသတ်သမုပ္ပါသဘောတရားဒီကိုလည်းပထမနည်းနဲ့ပေါ့နော်။ခြင်းဖန်များစွာအနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်တင်ပြီးတော့ဥပဒနာရှု။ခုလိုအကြောင်းနဲ့အကျိုးဆက်ဆက်ပြီးတော့လည်းဥရိယဘုရားများအကျယ်ရှုပန်းဤအဖြစ်နဲ့အနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်တင်ပြီးအကြောင်းကျိုးနှစ်ရလုံးကိုဥပဒနာရှု။အဲ့ဒီလောက်နဲ့မကျေတန်သိလို့ရှိရင်ပရိစ္ဆာသမုပ္ပါပထမနည်းနဲ့ကူးပြီးတော့လေဝိဇ္ဇာဖြစ်ခြင်းကြောင့်သင်္ခါရဖြစ်ပြီးအဝိဇ္ဇာချုပ်ခြင်းကြောင့်သင်္ခါရထုတ်ပြီးအဲ့ဒါလည်းဖြစ်တယ်နော်ဒါတော့ဖြစ်တတ်တဲ့ဖြစ်တယ်ဗျာဝိဇ္ဇာဖြစ်ခြင်းကြောင့်သင်္ခါရဖြစ်ပြီးသင်္ခါရဖြစ်ခြင်းကြောင့်ဝိညာဉ်ဖြစ်ပြီးဝိညာဉ်ဖြစ်ခြင်းကြောင့်နာယုတ်ဖြစ်နာယုတ်ဖြစ်ခြင်းကြောင့်တလရဏဖြစ်ပြီးတလရဏဖြစ်ခြင်းကြောင့်ဖတ်တာဖြစ်ပြီးဖတ်တာဖြစ်ခြင်းကြောင့်ဝေဒနာဖြစ်ပြီးဝေဒနာဖြစ်ခြင်းကြောင့်တဏှာဖြစ်တဏှာဖြစ်ခြင်းကြောင့်ဥပါဒံဖြစ်ဥပါဒံဖြစ်ခြင်းကြောင့်ဘဝဖြစ်ပြီးဘဝတွေဆုံးလို့ကဆုံးဖြစ်ဆက်ခြင်းနဲ့ဆက်ပါတာဖြစ်တတ်တဲ့နော်ချုပ်ထားတဲ့လေအဝိဇ္ဇာချုပ်ခြင်းကြောင့်သင်္ခါရချုပ်ပြီးသင်္ခါရချုပ်ခြင်းကြောင့်ဝိညာဉ်ချုပ်ပြီးဝိညာဉ်ချုပ်ခြင်းကြောင့်နာယုတ်ချုပ်ပြီးနာယုတ်ချုပ်ခြင်းကြောင့်တလရဏချုပ်ပြီးတလရဏချုပ်ခြင်းကြောင့်ဖတ်တာချုပ်ပြီးဖတ်တာချုပ်ခြင်းကြောင့်ဝေဒနာချုပ်ပြီးဝေဒနာချုပ်ခြင်းကြောင့်တဏှာချုပ်ပြီးတဏှာချုပ်ခြင်းကြောင့်ဥပါဒံချုပ်ပြီးဥပါဒံချုပ်ခြင်းကြောင့်ဘဝချုပ်ပြီးသတိရှိဒီလိုချုပ်ပုံတက်တဲ့ချုပ်ဖြစ်ချုပ်တွေ့ပြီးတော့လည်းဖြစ်တာနော်အဝိဇ္ဇာဖြစ်ခြင်းကြောင့်သင်္ခါရဖြစ်အဝိဇ္ဇာချုပ်ခြင်းကြောင့်သင်္ခါရချုပ်အဝိဇ္ဇာလည်းဖြစ်ပြအနိစ္စသင်္ခါရလည်းဖြစ်ပြအနိစ္စသင်္ခါရဖြစ်ခြင်းကြောင့်ဝိညာဉ်ဖြစ်သင်္ခါရချုပ်ခြင်းကြောင့်ဝိညာဉ်ချုပ်သင်္ခါရလည်းဖြစ်ပြအနိစ္စဝိညာဉ်လည်းဖြစ်ပြအနိစ္စစသဖြင့်အဲ့ဒီစနစ်အဆင်နဲ့ရှုလို့ကရှုနိုင်တယ်နော်ဉာဏ်ကျေလာပြီဆိုရင်တော့ကျေလို့ဒီဘက်မှာရှိရပါတယ်နော်အဲ့ဒီလိုအကျိုးဖြစ်တဲ့ယုတ်ဒီဏ္ဍီကိုလည်းအနိစ္စဒုက္ခအနတ္တလက္ခဏာရင်းသုံးတန်းတည်ပြီးအစ္ဆဒဗိဒ္ဓတဏ္ဍနဘအဋိဏကပိစုပံကာလသုံးပါးမှာသနစ်တည်းကျဉာဏ်ခံယုတ်တရားဉာဏ်ခံတန်တရားဉာဏ်ခံအစ္ဆဒဉာဏ်ခံဗိဒ္ဓချုပ်ဉာဏ်ခံအနိစ္စလက္ခဏာတည်ပြီးရှိတယ်ဉာဏ်ခံဒုက္ခလက္ခဏာတည်ပြီးရှိတယ်ဉာဏ်ခံအနတ္တလက္ခဏာဉာဏ်ခံအနတ္တလက္ခဏာတည်ပြီးတော့ရှိအကြောင်းနဲ့အကျိုးဆက်ဆက်ပြီးတော့လည်းအခုလိုဥရိယပြညာအကျေရှုပွားနည်းအကုန်ရှုတယ်။အဲ့ဒီလိုရှုတဲ့အပိုင်းမှာအဝိဇ္ဇာချုပ်ခြင်းကြောင့်ယုတ်ချုပ်ဤတဏှာချုပ်ခြင်းကြောင့်ယုတ်ချုပ်ဤသတိဖြင့်ရှုတဲ့နည်းကတော့ပြည့်စည်တော်ဝရကြတနာအကြောင်းအဖြစ်ချုပ်မှုကိုရှုပြီးအကြောင်းအဖြစ်ပြတ်မှုကိုရှုပြီးနော်ခဏကသမဇာယုတ်ချုပ်ဤချုပ်ခြင်းတဘောသတိဇာယုတ်ချုပ်ဤချုပ်ခြင်းတဘောဥဒ္ဒဇာယုတ်ချုပ်ဤချုပ်ခြင်းတဘောအရဇာယုတ်ချုပ်ဤချုပ်ခြင်းတဘောဆိုအပြည့်တဲ့ကိုရှုတာကတော့ခဏအဖြစ်ဝရကိုရှုတယ်ခဏတော့ဝရတတ်တယ်နော်ပြီးတော့ပြည့်စည်ရတော့ဥရိယတတ်တယ်ခဏတော့ဥရိယတတ်တယ်အကြောင်းအဖြစ်အဖြစ်ရှုနည်းခဏအဖြစ်အဖြစ်ရှုနည်းပြည့်စည်ရတော့ဝရတတ်တယ်ခဏတော့ဝရတတ်တယ်အကြောင်းအဖြစ်အပြည့်ရှုနည်းခဏအဖြစ်အပြည့်ရှုနည်းအကြောင်းအဖြစ်ချုပ်ဖို့ရှုနည်းခဏအဖြစ်ချုပ်ဖို့ရှုနည်းဆိုနေပြီနော်ပေါင်းပြီးပြောလိုက်တော့ပြည့်စည်ရတော့ဥရိယဘိယတတနာအကြောင်းအဖြစ်ဖြစ်ဖြစ်ရှင်ခဏတော့ဥရိယဘိယတတနာခဏအဖြစ်ဖြစ်ဖြစ်ရှင်ဆိုပြီးဒီလိုဖြစ်တဲ့ရှင်ဥရိယဘိယဉာဏ်ပိုင်းမှာဘယ်နည်းရှိလဲနည်းနည်းရှိအကြောင်းတရားအဖြစ်ဖြစ်ဖြစ်ရှင်ခဏအဖြစ်ဖြစ်ဖြစ်ရှင်ဆိုပြီးနည်းနည်းရှိနော်အဲဒီလိုရှိလိုက်တဲ့အခါကျတော့ဘာဖြစ်လဲဧတံဝတိနာအယုံပိရူပတ္တဥဒိယောအယုံပိရူပတ္တဝယောအယုံပိရူပံဥဒိတိအယုံရူအယုံပိရူပံဝေတိတိပိစ္ဆယတောစေဝခဏတောသဝိခာရိနာမနတိကာရံကရောတိအဲ့ဒီလိုအကျဉ်းဤအဖြစ်ဖြစ်ဖြစ်အကျဉ်းဤအဖြစ်ဖြစ်ဖြစ်နှစ်နည်းပေါ့နော်အဲ့ဒီလိုယုတ်တိဒီအကြောင်းကြောင့်လည်းယုတ်တိအတိကဖြစ်နေတယ်ဒီအကြောင်းကြောင့်လည်းယုတ်တိအတိကဖြစ်သွားတယ်ဒီကြောင့်ကြောင့်လည်းဉာဏ်တရားတွေကဖြစ်နေတယ်ဒီကြောင့်ကြောင့်လည်းယုတ်တရားတွေကဉာဏ်တရားတွေကပြတ်သွားတယ်စသည်ဖြင့်အကြောင်းအဖြစ်သောခဏအဖြစ်သောပြစ်မှုပြစ်မှုကိုအကျဉ်းနည်းအဖြစ်နှလုံးသွင်းရှုပါလေအဲဒီလိုနှလုံးသွင်းရှုပါလိုက်တဲ့အချိန်ခါမှာဘာဖြစ်လာလဲတတ်တယ်ဝမနတိကရောတောဣတိကိရိမေဓမ္မအဟုတ်တော်ဝတ္တမောတိဟုတ်တော်ပါပฏิဝင်တိတိဉာဏဝိတ္တတာတရဟောတိယောဤသောမနတိကရောတောနှလုံးသွင်းရှုပွား၍နေတဲ့တတ္တထိုယောဂဝသရာပုဂ္ဂိုလ်ရဲ့အတိညာ၌တဏ္ဍထိုယောဂဝသရာပုဂ္ဂိုလ်ရဲ့တဏ္ဍ၌ဣမေဓမ္မာဤယုတ်တရားနတ်တရားအကြောင်းတရားအကျိုးတရားတို့ဤကအဟုတ်တဝါရှိကမဖြစ်ကြကုန်မူ၍သံဗုဒ္ဓိကိရယခုမှယုတ်ကြည်ဖြစ်ပေါ်၍လာကြကုန်တရား
ဟုတ်တော်ဖြစ်ပေါ်ကြကုန်ပြီ၍ဟုတ်တော်အကြောင်းတိုင်းဆိုင်၍ဖြစ်ပေါ်ကြကုန်ပြီ၍ပတိဝင်တိကြည်ရာထုတ်ပြဲ၍သွားကြအေကုန်တရာဣတိဤသို့လျင်ဉာဏ်ဏဝိပဿနာဉာဏ်ဤဝိသတ္တတရာအထုသဖြင့်တန်ရှင်းစင်ကြည်သည်ဟောသည့်ဖြစ်ပေါ်၍လာပေ၏အဲ့ဒီလိုခြင်းဖံမြတ်စွာတက္ကတက္ကရှိဟောဒီယုတ်တရားဒီနန္တရားဒီဟာရှင်းကမဖြစ်ဖဲဒီအကြောင်းတရားဒီကျိုးတရားတွေဟာရှင်းကမဖြစ်ဖဲယခုမှပဲယုတ်ရှိဖြစ်ပေါ်လာကြတဲ့ဖြစ်ပေါ်ပြီးတော့လည်းဖြစ်ချင်းချုပ်ပြတ်သွားကြနေတဲ့ဆိုပြီးတော့ဝိပဿနာဉာဏ်ဒီအထုသဖြင့်တန်ရှင်းလာလိမ့်နော်အထုသဖြင့်တန်ရှင်းလာတဲ့အချိန်ခါကျတော့ဘာဖြစ်မလဲနော်အဲ့ဒီအပိုင်းလေးနဲ့ပတ်သက်ပြီးဒီကံဆရာတို့ရဲ့ရှင်းလင်းချက်ကလေးကိုတော့နည်းနည်းဖတ်ပြဖို့လိုတယ်နော်အဲ့ဒီလေအထက်ကရာဆရာတော်ဖွင့်နေခြင်းတည်းတဲ့နော်အေဝမနာတိကရတော်နာယဝဥရိယဗျာညာနာဥပ္ပေသတိတာဝဥရိယဗျာသုတ္တပကတနာဟောတိတိကတဝဟုတ်တံဤတိဂိရိတမအဟုတဝတံဘုံတိဟုတ်သောဘပတိဝင်းတိဒီယုတ်တရားဒီနတရားဒီအကြောင်းတရားဒီအကျိုးတရားတွေရှင်းကမဖြစ်ဖဲယခုမှယုတ်ကြီးဖြစ်ပေါ်လာတဲ့ဖြစ်ပေါ်ပြီးတော့ချုပ်ပြတ်သွားတယ်ဒီစကအထက်ကရာဆရာတော်ပြောနေခြင်းဒီနော်အဲ့ဒီလိုအကြောင်းနဲ့အကျိုးဆက်ဆက်ပြီးဥရိယပြဉာဏ်အကျယ်ရှိပွားနည်းအဖြစ်ပြည့်စရာတော့ဥရိယပြသဒ္ဒနာအကြောင်းအဖြစ်ဖြစ်ပြရှုခြင်းခဏတော့ဥရိယပြသဒ္ဒနာခဏအဖြစ်ဖြစ်ပြရှုခြင်းဆိုတဲ့ဒီနှမျိုးသောရှုခြင်းဖြင့်နှလုံးသွင်းရှုပွားနေတဲ့ယောဂဝတ္တပုဂ္ဂိုလ်ရဲ့တဏ္ဍမှသာလျင်ဥရိယပြဉာဏ်ကဖြစ်ပေါ်လာတယ်ဥရိယပြဉာဏ်မဖြစ်ပေါ်သေးလို့ရှင်ရင်ဒီယုတ်တရားဒီနံတရားဒီအကြောင်းတရားဒီအကျိုးတရားတို့ရဲ့ဖြစ်မှုပြမှုကကောင်းစွာထင်ရှားမှုမရှိသေးဘူးနော်အဲ့ဒီမရှိသေးဘူးဆိုတဲ့သဘောကိုထင်ရှားပြခြင်းနဲ့အဲ့ဒီအထက်ကရာဆရာတော်ကဩဒီယုတ်တရားဒီနံတရားဒီအကြောင်းတရားဒီအကျိုးတရားဒီဟာရှင်းကမဖြစ်ဖက်ခုမှယုတ်ရှိဖြစ်ပေါ်လာတဲ့ဖြစ်ပေါ်ပြီးတော့ချက်ချင်းချုပ်ပြတ်သွားကြတဲ့ဆိုပြီးဒီစကားလေးကိုအထက်ကရာဆရာတော်ဖွင့်ထားတာပါနော်ဒါကတစ်ချက်နောက်တစ်နည်းကတော့နယာတတနာဝတိနာဝအင်ဟုတ်တံနီးကိုညွန်ပြလိုတဲ့အတွက်ကြောင့်လဲအထက်ကရာဆရာတော်ကဒီလိုဖွင့်နေတာဗာနီးကိုညွန်ပြခြင်းလဲဒီစကားလေးပဲနော်တန်တိကတ္တတို့ကလည်းဒါလေးရှားဖွေပြီးတော့သူခစ်ကအတိတ်နာကကိုမန်းဆက်ပြီးတော့ရှိလို့ရတယ်ဆိုတော့စကားလေးအခုဒီကဆရာတော်ဖွင့်မဲ့စကားလေးကိုကြည့်ပြီးပြောကြဗာတိကဆရာတော်ကဖွင့်လဲပထမဟိပိသုပ္ပန္နဓမ္မနာဥရိယဗျံတိတဝအထအတိတနာကတိနိယံတိဟောဒါပဲပထမရှေဥသာပိသုပ္ပန္နဓမ္မနာပိသုပ္ပန်ဖြစ်တဲ့ယုတ်တရားနန္တရားတို့ဤဥရိယဗျံဖြစ်ခြင်းပြည့်ခြင်းဥရိယဗျံသဘောကိုတိတ်တော်မြင်ပြီးဝေအထထုံမနောင်၌အတိတနာကတိအတိတ်နာကဖြစ်တဲ့တရားနဲ့နိယံဤကိုနေတိဆောင်ဤရှေဥသာပိသုပ္ပန်ဖြစ်တဲ့ယုတ်တရားနန္တရားဒီရဲ့ဥရိယပြဖြစ်ခြင်းမြင်ခြင်းကိုညာနဲ့မြင်အောင်ရှုရရှုပြီးတဲ့အချိန်ကကြမှာအတိတ်အနာဂတ်ကိုနီးဆောင်ပြီးတော့ရှုရတယ်အဲ့ဒီစကားလေးကိုကြည့်ပြီးတော့အတိတ်အနာဂတ်ဆိုတာမှန်ဆန်တာရှုရတာပိစက်ကညာနဲ့တည့်ရမြင်အောင်ရှုလို့မရဘူးလို့သူတို့ကဒီလိုပြောနေကြတယ်ဒီကဆရာတော်ဒီစကားကိုဖွင့်နေတာဘယ်ချိန်ခါမှဖွင့်နေတယ်ဆိုတော့ပြန်ကြည့်ဒီကကြီးစဉ်းစားကြည့်ခုနကဝိဇ္ဇာဖြစ်ခြင်းကြောင့်ယုတ်ဖြစ်အဝိဇ္ဇာချုပ်ခြင်းကြောင့်ယုတ်ချုပ်ဤစသည်ဖြင့်ဖြစ်ပုံနဲ့ရှုပြီဖြစ်ပုံနဲ့ရှုပြီချုပ်ပုံနဲ့ရှုပြီပစ္စယတော်ဥရိယပြအတ္တနာအကြောင်းအဖြစ်ဖြစ်ပြန်လဲရှုတတ်ပြီခဏတော်ဥရိယပြအတ္တနာခဏအဖြစ်နဲ့ဖြစ်ပြန်ရှုတတ်ပြီအကြောင်းတရားအဖြစ်နဲ့ဖြစ်ပြန်ရှုပြီတဲ့ယောဂီခဏအဖြစ်နဲ့ဖြစ်ပြန်ရှုတတ်တဲ့ယောဂီအဲ့ဒီယောဂီတဏ္ဍမအဝိဇ္ဇာဖြစ်ခြင်းကြောင့်ယုတ်ဖြစ်တဲ့သူရှုတတ်တဲ့ဒီအဝိဇ္ဇာကဘယ်တော့မှဖြစ်ခဲ့အတိတ်ကဖြစ်ခဲ့တာအတိတ်ကဖြစ်ခဲ့တဲ့ဒီအဝိဇ္ဇာတဏှာဥပါဒံသင်္ခါရကံဒီကြဒီဘက်မှာယုတ်ဒီနဲ့နေဖြစ်တာကိုမြင်အောင်ရှုပြီးတဲ့အပိုင်းကြမှာဒီစကားကိုသူကပြောတယ်ယုတ်လည်းမသိသေးဘူးဉာဏ်လည်းမသိသေးဘူးအဝိဇ္ဇာတဏှာဥပါဒံသင်္ခါရကံဒီကြအတိတ်ကအဝိဇ္ဇာတဏှာဥပါဒံသင်္ခါရကံကြဒီဘက်မှာယုတ်ဒီနဲ့နေသင်္ခါရဖြစ်တာလည်းသူကမရှုတတ်ဘူးအဲ့ဒီပုဂ္ဂိုလ်အတွက်ပြောနေတဲ့စကားမဟုတ်ပါဘူးဒါသူပြောနေနေရာလေးကိုသူကသာမီးဒီမှာသူကပိဿုပ္ပါလို့ဘာပြောလဲညကပိဿုပ္ပါအကြောင်းသင်ပြီးဝိဇ္ဇာတင်္ခါရဝိညာဏယုတ်သလရဏဖတ်တာဝရဏတနာဥပါဒံဘောလို့ခေါ်ဆိုအပ်တဲ့ဒီပရိစ္ဆသမုပ္ပါအင်္ဂါရက်ဒီရဲ့ဥပါဒီပင်လို့ခေါ်ဆိုအပ်တဲ့ရှင်းစေခဏတည်းအခိုက်ကိုပိစုပ္ပန်လို့ခေါ်တယ်အဲ့ဒီပိစုပ္ပန်ဖြစ်တဲ့တရားကြီးရဲ့ဖြစ်မှုပြမှုကိုမြင်ပြီးတဲ့အချိန်ခါမှာ
အတိတ်နာဂတ်ကတရားတွေလည်းထုံးနည်းကောင်းလို့မှန်စုရှုလို့ရလုံးလုံးအတိတ်နာဂတ်ကိုမရှုဘဲနဲ့ကြောင်းကျိုးဆက်ပြိဿမဟုတ်ပါမသိနိုင်ကြောင်းကျိုးဆက်ပြိဿတမဟုတ်ပါမသိတယ်မရှုတတ်တဲ့ပုဂ္ဂိုလ်ဟာဒီဥရိယပြအမြဲအကျယ်ရှုဖို့နည်းဘယ်လိုမှရှုလို့မရဘူးဥရိယပြညာအကျယ်ရှုဖို့နည်းရှုမရတဲ့ယောဂီသူတော်ကောင်းသန်းနှံမှာအတိတ်နာဂတ်ကိုနီးဆောင်ပြီးဘယ်လိုရှုဘလို့မှနီးဆောင်လို့မရနိုင်ဘူးနော်ဒါကြောင့်ဒီညမှာပြောနေတာကဥရိယပြညာအကျယ်ရှုဖို့နည်းကိုရှုတတ်တဲ့ယောဂီကိုပြောတော့ဒါဖြင့်အတိတ်နာဂတ်ကရှုပြီးနေမှာမဖြစ်လို့နီးဆောင်နေရတယ်မင်းရဲ့ကိုရှုလိုက်နိုင်တဲ့အတိတ်ဆိုတာကမျက်စိလောက်ရှုတာသိချင်းပြောဘဝလေးကအနေချင်းလောက်ရှုခဲ့တယ်နမတေကောယံပိခွေသန္တာရောပုဗ္ဗဂောတိနပညာယတိဟောသန္တာခီးကအမတန်မှစီရီယလာတဲ့သန္တာခီးဖြစ်လို့အဲ့ဒီသန္တာခီးတစ်ချောင်းမှာဖြစ်ခဲ့တဲ့ဘဝပေါင်းများစွာမှာရှိတဲ့ကျောင်းကျိုးဆက်ပြိစ္ဆာသမုပ္ပါကိုကိုယ်စီအောင်ကိုယ်ကရှုနိုင်သလားမရှုနိုင်ဘူးရှုလိုက်နိုင်တာလေးကနှစ်ဘဝသုံးဘဝလေးဘဝငါးဘဝအစတည်းရှိမျက်စိလောက်ပဲရှိသန္တာခီးနဲ့တိုင်းတာရှိတယ်နော်ရှုလိုက်နိုင်တဲ့အဝိဇ္ဇာရှုလိုက်နိုင်တဲ့သင်္ခါရရှုလိုက်နိုင်တဲ့ဝိညာဉ်နာယုတ်နည်းနည်းပဲရှိမရှုလိုက်နိုင်တဲ့အဝိဇ္ဇာတဏှဥပါဒံသင်္ခါရခန္ဓာကများတယ်ဝိဇ္ဇာတင်္ခါရဝิญဉာဏ်ယုတ်တိကညာကြအဲ့ဒီလိုညာနေတဲ့အတွက်ရှုလိုက်နိုင်တဲ့သင်္ခါရတရားတွေရဲ့အနိစ္စဒုက္ခအနတ္တအခြင်းအကိုမြင်တဲ့အချိန်ခါမှာမရှုလိုက်နိုင်သေးတဲ့သင်္ခါရတရားတွေကိုနီး၎င်းလို့အစမ်းရှိရှိလို့ရတယ်။ဒါဖြင့်အနာဂတ်ကြတော့ဘယ်လိုလုပ်မလဲ။အနာဂတ်ကြတော့အရှင်ဘုရားကပြောတဲ့အတိုင်းဆုံးအောင်ရှုပြီးပြောပြီးဘုဘက်မှာမှမရှိတော့ဘူး။ဒါအကုန်လုံးရှုထားတာမဟုတ်ဘူးလားပြောတော့မြင်ချင်ရှိအဲ့ဒါကတော့ဒီကကြီးတွေသဘောပေါက်အောင်လည်းထပ်ပြောဖို့လိုလိမ့်မယ်ခင်ဗျာ။ဒီကကြီးတွေကဘဝတက်သောပြစ္ဆုတ်ပိုင်းကြည့်ပါတော့။ပရိသန္ဓေကနေသုတိတန်ရောအတွင်းဖြစ်ပေါ်နေတဲ့ယုတ်ဒီနန်းလေးဒီကကြီးတွေခိုင်းပြီးကုန်းစင်အောင်ရှုနေတယ်။ဘဝတစ်ချောင်းမှဖြစ်ပေါ်တဲ့ရှိအခြင်းကမျက်စိတစ်ပေလေးရတဲ့အတွင်းမှာနေမှာအချင်းဂရင်တသိမ့်မကပြည့်ပြည့်နေတော့တထိုင်လုံးမှဖြစ်တဲ့နန်းတရားဘုံဘလောက်ရှိလဲ။မကြီးမသက်ဆိုင်ဘူး။အဲ့ဒီဉာဏ်တရားတွေကိုဝိပဿနာပြန်ပြီးကုန်းစင်အောင်ပြုစုနိုင်မရှုနိုင်ဘူးရှုလိုက်နိုင်တာကတချို့တော့မရှုလိုက်နိုင်တာလည်းဉာဏ်ကြီးတချို့တော့ပဲရှိရှုလိုက်နိုင်တဲ့သင်္ခါရတရားတွေရဲ့အနိစ္စဒုက္ခအနတ္တအခြင်းကိုမြင်တဲ့အခါမရှုလိုက်နိုင်တဲ့ထိုတရားတွေမှာလည်းဒုနည်း၎င်းပဲလို့ဒီလိုဆန်းရှင်းပြုလို့ရတယ်လုံးလုံးအတိတ်အနာဂတ်ကိုမရှုဘဲနဲ့ဒုနည်း၎င်းလုပ်တဲ့ပုံစံဟုတ်လားမဟုတ်ဘူးနော်ဥရိယပြမြတ်အကျေရှုဘတ်တဲ့ပုဂ္ဂိုလ်အတွက်ပြောနေတဲ့စကားဖြစ်ပါဟုတ်တယ်မလားဘာမှဥရိယပြမြတ်အကျေရှုဘတ်ဤကိုမရှုတတ်သေးတဲ့ယောဂီသူတော်ကောင်းကြီးအတွက်ပြောနေတဲ့စကားမဟုတ်ဘူးဒါကြောင့်ဖွင့်တဲ့နေရာလေးဟာဘယ်နေရာမှာပြောနေတဲ့စကားဆိုတာအခုကိုလို့ရဘာဖြစ်လို့လဲသူတို့ကရှင်းပိုင်းမှာအဝိဇ္ဇာကဘယ်တော့မှဖြစ်ခဲ့တယ်တဏှာကဘယ်တော့မှဖြစ်ခဲ့တယ်ဖြစ်တဲ့အခါလည်းအတိတ်ကရှင်းပြီအဝိဇ္ဇာကဘယ်ကောင်မှချုပ်မယ်ချုပ်မယ်ဟာလည်းအတိတ်ကရှင်းပြီအဝိဇ္ဇာတဏှာဥပါဒံသင်္ခါရဇာတိထင်ရှားဖြစ်ခြင်းကြောင့်ယုတ်ဒီနန္ဒီထင်ရှားဖြစ်ပုံဘယ်လိုရှိပါမလဲရှုပုံနေလို့ရှင်းပြအဝိဇ္ဇာတဏှာဥပါဒံသင်္ခါရဇာတိထုတ်သွားခြင်းကြောင့်ယုတ်ဒီနန္ဒီထုံနည်းပုံကိုဘယ်လိုရှိပါမလဲရှုပုံနဲ့ရှင်းပြအဲ့ဒီလိုရှင်းပြတဲ့အချိန်ကကျောင်းကဒီစကားလေးဖွင့်ရအောင်နော်စတယ်စာချင်းကျမ်းစာတစ်ခုရေးတဲ့အချိန်ခါမှာကောက်ပြီးကောက်ခံနေမှလည်းပြောနေတဲ့စကားတစ်ခုမဟုတ်ပါဘူးဒါကတော့မင်းရဲ့သဘောပေါက်လို့နော်နော်ကဲကောင်းပြီအဲ့ဒီလိုရှုလိုက်တဲ့အချိန်ကမှဉာဏ်ကြီးကတန်ရှင်းလာလို့ကျင်ဘာဖြစ်တယ်လဲနော်တသေဝံပစ္စယတောစေဝခဏတောသဒေတာဥဒ္ဒယပြံပတ္တတောသစ္စာပရိစ္ဆာသမုပ္ပါဒနေယလက္ခဏာပိရဘဂဒါဟောတိဧဝံဤတို့လျင်ပစ္စယတောစေဝအကြောင်းတရားအဖြစ်၎င်းခဏတောသခဏအဖြစ်၎င်းဒွေတာနှမျိုးနှစ်စားနှစ်ပါးအဖြစ်ဥဒ္ဒယပြံခန္ဓာ၅ပါးတို့ဤခြင်းချင်းပြည့်ချင်းဥဒိယဘယသဘောကိုပတ္တတော်စုမြည်၍နေတဲ့တတ္တထောယောဂဝတ္တရာပုဂ္ဂိုလ်ရဲ့တန်တန်၌သစ္စာပရိစ္ဆာသမုပ္ပါဒနေယလက္ခဏဖေဒာသစ္စာ၄ပါးပရိစ္ဆာသမုပ္ပါဒသဘောတရားဤ၄ပါးလက္ခဏာ၅ပါးအထုအပြားတို့ဤပါကတာထင်ရှားလာကြကုန်၏ဟွန်ဒီဖြစ်ကြလေကုန်၏အဲ့ဒီလိုရှုမှသစ္စာ၄ပါးထင်ရှားကျောင်းကျောဆက်ပြိဿသမုပ္ပါဒဘောတရားတွေသင်ရှားမယ်ဤလေးပါးသင်ရှားလာမယ်လက္ခဏာ၅မျိုးသင်ရှားလာလိုက်မယ်ဒီလိုအကြောင်းနဲ့အကျိုးဆက်ဆက်ပြီးတော့
This year, the Udia Via Gadana, a Jow Alvin, Sidia, Sujin. Canada Udia Via Gadana, Cana Alvin, Sidia, Sujin. Any Namu Nazan Alvin, Sue Naima. This Aliva Tijaname, John Joseph Brisa, the Mubat, Vodia Tijaname, Mileva Tijaname, Lakana Yi, Namu, Lakana, Namu, Tijanari, he looked into it. You know, I don't know the answer to ဘာကိုအကြောင်းတရားအဖြစ်ဖြစ်ရှင်နည်းဆိုတာပြောပြီးသွားပြီနော်ဒါပေမဲ့အထက်ကရဆရာတော့ကယူလွတ်တော်မှာဆိုတာဖြတ်ပြီးသွားပြောပြန်တယ်ယင်းကြီးသောဝိဇ္ဇာသမုဒ္ဒယာခန္ဓာနံသမုဒ္ဒယာဝိဇ္ဇာတိဣရောဓာသခန္ဓာနံဣရောဓံပတ္တတိဣဓမ္မတ္တပစ္စယတောဥဒိယပိအဒဒနံအဝိဇ္ဇာတနာဥပါဒံသင်္ခါရကံစရအကြောင်းတရားတွေထုံးချင်းသွားကြည့်တော့ခန္ဓာ၅ပါးတွေအထုံးချင်းမှုကိုချုပ် အဲ့ဒီလိုရှုနေခြင်းဖြစ်စီရတော့ဥဒိယပြအဒဒနာအကြောင်းအဖြစ်ဖြစ်ရှုနည်းလို့ခေါ်တယ်။ဒီကျယံဗန္ဒာနိဗ္ဗာန်ဒီလက္ခဏာဝိပရိနာမလက္ခဏာဒီပန္နတောခန္ဓာနံဥဒိယပြပတ္တတိဣဓမ္မတ္တခန္ဓာတောဥဒိယပြအဒဒနံဝေဒနာယုတ်တရားဤကမ္မဇယုတ်တရားဤဖြစ်ခြင်းသဘောစိရိဇယုတ်တရားဤဖြစ်ခြင်းသဘောဥဒိဇယုတ်တရားဤဖြစ်ခြင်းသဘောဟာရဇယုတ်တရားဤဖြစ်ခြင်းသဘောစသည်ဖြင့်ဖြစ်
ရဘုရားယတနာခဏအပြည့်ရှိတဲ့ရှင်နည်းလို့ခေါ်တယ်နော်အဲ့ဒီလိုရှင်နည်းနှစ်ခုအနက်ကနော်ဣဇာတေဝပစ္စယတောစေဝခဏတောစဒွေတာဥဒ္ဒယဗျံပတ္တတောပစ္စယတောဥဒ္ဒယတတနနာတဝုဒ္ဒယသစ္စံပကတဟောတိသနကဝဘောဓတောအဲ့ဒီလိုအကြောင်းတရားအဖြစ်၎င်းခဏအဖြစ်၎င်းနှစ်မျိုးနဲ့စနှစ်ပတ်အဖြစ်ဖြစ်ဖြစ်ကိုရှုနေတဲ့ယောဂဝဆရာပုဂ္ဂိုလ်ရဲ့သန္တမှာပစ္စယတောဥဒ္ဒယတတနိယနာအကြောင်းတရားအဖြစ်ဖြစ်ဖြစ်ကိုရှုပစ္စယတောဥဒ္ဒယတတနိယနာအကြောင်းတရားအဖြစ်ဖြစ်မှုကိုရှုမြင်ခြင်းဖြင့်သမုဒိယသစ္စံသမုဒိယသစ္စံတရားဒီဘဂဒံသစ္စလာတိဟောတိဖြစ်၏ဒီချင်းကမှသစ္စာ၄ပါးတဲ့အကြောင်းတရားအဖြစ်ဖြစ်မှုတတ္တကိုရှုရင်သမုဒိယသစ္စာသင်္ချာလာပါလေနည်းနည်းလေးကြားပြနည်းနည်းတော့ပြောမယ်ခဏခဏတော့ဒီတုတ်တံမှာလည်းခေါ်နေတော့ပြောနေပါတယ်နော်သစ္စာလေးပါးမထင်ကြတော့ကိုတော့ဘာဖြစ်နိုင်လဲလို့ပြီးစားရှိသစ္စာလေးပါးမထင်ကြခဲ့ရင်သန္တရာဝရှင်ရဲ့ဒုက္ခမကုန်ဘူးလို့ဘုရားကအတိအကျဟောတာနော်ဟောဥဇဏခတိရပတ္တသုတ်တံဆိုပြီးသစ္စာတယုံမှာသုတ်တံတို့ကိုရှိဘူဒါကရသုတ်တံဆိုပြီးသုတ်တံရှိလည်းရှိနော်ပုံစံတူပဲဘုရားဟောတာပါနော်ယောဘိကဝေဧဝတိယအဟံဒုက္ခအရိယသစ္စာယထာဘုဒ္ဓနာဘိသမိစ္ဆာဒုက္ခသမုဒယအရိယသစ္စာယထာဘုဒ္ဓနာဘိသမိစ္ဆာဒုက္ခနိရောဓအရိယသစ္စာယထာဘုဒ္ဓနာဘိသမိစ္ဆာဒုက္ခနိရောဓဂามိနိပရိပတ္တအရိယသစ္စာယထာဘုဒ္ဓနာဘိသမိစ္ဆာသမ္မာဒုက္ခသန္တဂရိဂามိတိဒိဋ္ဌံဌာနဝိသတိဒုက္ခသစ္စာသမုဒယသစ္စာနိရောဓသစ္စာမေကသစ္စာခေါ်တဲ့အရိယသစ္စာ၄ပါးကိုဟိုတိုင်းမှဆိုမတိပဲနန္ဒရာဝရှင်ဒုက္ခကိုကိုယ်ဆုံးအောင်ပြုမယ်ဆိုသိနိုင်တယ်သောအာမရှိဘူးလို့ခင်ဗျာဟောထားတယ်နော်ဒါကြောင့်သစ္စာ၄ပါးတိမှသန္တာဝရှင်ဒုက္ခကုံမှာဖြစ်တဲ့အတွက်ယောဂီတော်ကောင်းကသစ္စာ၄ပါးကိုသိအောင်ကြိုးစားနေတယ်အဲဒီလိုကြိုးစားတဲ့အပိုင်းမှာအခုသမုဒယသစ္စာကိုဘယ်ချင်းဆံမှာသင်္ချာသိတယ်လို့ပြီးတော့ပိစိယတော်အကြောင်းတရားအဖြစ်ဥဒ္ဒယတတ္တိနာဖြစ်မှုကိုရှုမြင်ခြင်းဖြင့်သမုဒယသစ္စာသမုဒယသစ္စာတရားဒီပါကတန်းသင်္ချာလာသည်ဟောတည်ဖြစ်၏ဘာဖြစ်လို့လဲသနကဝဘောဓတော်တည့်ရဖြစ်ပေါ်စေတတ်တဲ့သနကအကြောင်းတရားကိုဉာဏ်ပညာမျက်စိဖြင့်ကိုယ်တိုင်မျက်မှောက်ထွန်းဖောက်သိမြင်နေခြင်းကြောင့်ဒီဝိဇ္ဇာဖြစ်ခြင်းကြောင့်ယုတ်ဖြစ်ဤတနာဖြစ်ခြင်းကြောင့်ယုတ်ဖြစ်ဤဥပါဒံဖြစ်ခြင်းကြောင့်ယုတ်ဖြစ်ဤသင်္ခါရဖြစ်ခြင်းကြောင့်ယုတ်ဖြစ်ကံဖြစ်ခြင်းကြောင့်ယုတ်ဖြစ်သိဖြစ်ခြင်းကြောင့်စိတ္တာယုတ်ဖြစ်ဥဒုဖြစ်ခြင်းကြောင့်ဥဒ္ဒဆာယုတ်ဖြစ်ဟာရဖြစ်ခြင်းကြောင့်ဟာရဇယုတ်ဖြစ်ဤဖြစ်သည်အကြောင်းတရားဤသင်္ချာဖြင့်အကျိုးတရားတွေသင်္ချာဖြစ်မှုကိုဉာဏ်နဲ့မြောင်းလှမ်းကြည့်ပြီးရှုနေရ။အဲဒီလိုရှုတဲ့ပုဂ္ဂိုလ်ရဲ့သန္တာမှာဒီယုံတရားတွေကိုတက်ရဲ့နန္တရားတွေရှုနေလဲနန္တရားတွေကိုတက်ရဲ့ဖြစ်ပေါ်စေတတ်တဲ့ဇဏကအကြောင်းတရားတွေကိုကိုယ်တိုင်မြင်ဖို့ဖြစ်ဖို့ပြီ။ပြီးနေတဲ့အတွက်ကြောင့်ဒီသင်္ခါမသမှုရသစ္စာသင်္ချာလာတယ်နော်။ကဲခန္ဓာတော်ဥဒ္ဒယတတနိနာဒုက္ခသစ္စာပကတဟောတိသာဒီဒုက္ခဝါဘောဓတော်ခဏတော်ခဏတော်ခဏအဖြစ်ဥဒ္ဒယတတနိနာသင်္ခုကိုရှုမြင်ခြင်းဖြင့်ဒုက္ခသစ္စာဒုက္ခသစ္စာတရားဒီပါကတံသင်္ချာလာသည်ဟောတိဖြစ်ခဏအဖြစ်ဖြစ်မှုဖြစ်ခဏက
ဝိဇ္ဇာဖြစ်ခြင်းကြောင့်ယုတ်ဖြစ်တနာဖြစ်ခြင်းကြောင့်ယုတ်ဖြစ်ဥပါဒံဖြစ်ခြင်းကြောင့်ယုတ်ဖြစ်သင်္ခါရဖြစ်ခြင်းကြောင့်ယုတ်ဖြစ်ကံဖြစ်ခြင်းကြောင့်ယုတ်ဖြစ်ဒါကအကြောင်းတရားဖြစ်ခြင်းမဟုတ်ဘူး။ကမ္မဇယုတ်တို့ဖြစ်ခြင်းသဘောဒါကခဏအဖြစ်ဖြစ်မှုဖြစ်အဲ့ဒီလိုခဏအဖြစ်ဖြစ်မှုကိုရှုမြင်ခြင်းဖြစ်ဘာဖြစ်လဲဒုက္ခသစ္စာဒုက္ခသစ္စာတရားဒီပကတံထိရှားလာဒီဟောဒီဖြစ်ဒုက္ခသစ္စာတရားထိရှားလာဘာကြောင့်ဇာတိဒုက္ခဝဘောဓတောဇာတိဒုက္ခကိုကိုယ်တိုင်မြှောက်ထုံးဖို့ပြင်နေနေခြင်းကြောင့်ဒီဇာတိဒုက္ခကိုကိုယ်တိုင်မြှောက်ထုံးဖို့ပြင်နေတဲ့အတွက်ကြောင့်ဒီသင်္ခါမဇာတိဒုက္ခဒုက္ခသစ္စာတရားသင်္ခါရလာတယ်ဇာတိဖြစ်မှုကိုလည်းဘုရားရှင်ကဟိုဓမ္မစက်ကဒေသနာစတဲ့ထိုးထိုးကြီးနာရီမှာနော်ဇာတိဖြစ်ဒုက္ခသရာဖြစ်ဒုက္ခဇာတိဖြစ်ဒုက္ခမရဏဖြစ်ဒုက္ခသတ်ဖြစ်ခေါ်တယ်နော်အဲ့ဒီဇာတိကိုဒုက္ခဒုက္ခလို့ဟောတဲ့အတွက်ဒီရှိမှုကိုမြင်တဲ့ပုဂ္ဂိုလ်ဒီဒီဒုက္ခသစ္စာကိုလမ်းပြီးမြင်နေတာပဲရှင်းရှင်းဒုက္ခသစ္စာကိုမြင်နေပြီနောက်တစ်ခုသစ္စာတော်ဝယတတနေနာနိရောဓသစ္စာပကတဟောဒီသစ္စာဒုက္ခဒီနာသစ္စာဝဒံအနုဘာဒဝဘောဓတော်သစ္စာတော်အကြောင်းတရားအဖြစ်ဝယတတနေနာထုံမှုကိုပြတ်မှုကိုရှင်းမြင်ခြင်းဖြင့်နိရောဓသစ္စာနိရောဓသစ္စာတရားဒီပကတံထေရှားလာဒီဟောဒီဖြစ်အကြောင်းတရားအဖြစ်ထုတ်မှုကိုလှမ်းပြီးပြုလိုက်တဲ့အခါထိုယောဂဝတ္တရာပုဂ္ဂိုလ်ရဲ့ဉာဏ်မှနိရောဓသစ္စာတရားထင်ရှားလာတယ်။ဘာဖြစ်လို့လဲ?သစ္စာဒုက္ခတေနအကြောင်းတရားတို့ဤထင်ရှားမဖြစ်တော်ခြင်းကြောင့်သစ္စာဝတ္တံအကြောင်းတရားရှိတဲ့အကျိုးတရားစုဤအနုဘာဒဝါဘောဓတော်မဖြစ်ခြင်းသဘောကိုဉာဏ်ပညာမျက်စိဖြင့်ကိုယ်တိုင်မျက်မှောက်သိဖို့သိမြင်နေခြင်းကြောင့်ဒီအကြောင်းတရားဒီသင်္ချာမဖြစ်တော့ခြင်းကြောင့်အကြောင်းတရားရှိမှသင်္ချာဖြစ်လာနိုင်တဲ့အကျိုးတရားရှိမဖြစ်မှုကိုလည်းလက်ကြည့်တော့မြင်နေပြီအဲဒီလိုကိုယ်တိုင်မျက်မှောက်သိဖို့သိနေတဲ့အတွက်ကြောင့်နိရောဓသစ္စာတရားဒီသင်္ချာမှသင်္ချာတယ်အဲဒီအပိုင်းလေးကတော့ခဏခဏတော့ဒီမှာရှင်းနေပါတယ်နော်ဒီကကြီးဒီဘက်မှာတော့မနာဘူးတဲ့ပုဂ္ဂိုလ်များလိမ့်မယ်ခင်ဗျာဒီနိရောဓသစ္စာကဒီသင်္ခါမယောဂီပုဂ္ဂိုလ်ဝိပဿနာဉာဏ်စဉ်ဤအရာပြောရင်ဘယ်အပိုင်းတော့ပဲရောက်သေးလဲဥရိယပြဉာဏ်ပိုင်းပဲရှိပါလိမ့်မယ်ဉာဏ်ပိုင်းကိုဆိုက်ပလားဆိုက်ပြီဒါပေမဲ့ဒီမှာနိရောဓသစ္စာသူကတန့်တွေ့တယ်ဘာနိရောဓလဲဘာနိရောဓသစ္စာနော်အဲ့ဒီအပိုင်းကိုနည်းနည်းလေးနားလည်အောင်ဒီမှာသစ္စာနုပါတိနာသစ္စာဝတ္တနုပါဒဝါခောတတော်အကြောင်းတရားတွေမဖြစ်တော့ခြင်းကြောင့်အကြောင်းတရားရှိနေတဲ့အကျိုးတရားကြီးမဖြစ်မှုကိုလမ်းပြီးတော့မြင်နေတယ်ဘာမဖြစ်မှုလဲလို့ပြီးတော့အနုပါဒနိရောဓနောက်တစ်ဖက်မဖြစ်တော့ချုပ်ချင်းဖြစ်ချုပ်မှုပြောတယ်ဆိုအနုပါဒနိရောဓသဘောတည်းဘယ်အချိန်ခါမှဖြစ်တယ်အရဟတမေဉာဏ်ရတဲ့အချိန်ခါမှဖြစ်ဒါပြောပြီးနော်ရတ္တမေညာရတဲ့အချိန်ကမှအဝိဇ္ဇာတနာဥပါဒာနိခါရကံဆိုတဲ့အကြောင်းတရားတွေကနောက်တစ်ဖက်မဖြစ်တော့ချုပ်ချင်းချုပ်ဘူးဦးဇင်းတို့ဘုရားရှင်အတွက်ဝါကွက်ပြီးပြောမယ်ဆိုလို့ရှိရင်ဘောရီပင်နဲ့ရွှေပလင်ထက်တဲ့နော်ရတ္တမေညာရရှိတော်မူတဲ့အချိန်ကမှဣတိတပရိနိဗ္ဗာန်တန်ရဲ့အဝိဇ္ဇာတနာဥပါဒာနိခါရကံဒီချုပ်သွားဘုရားရှင်ဒီဘယ်နေရာမှာကိလေသာပြိဋိဘံစံလဲလို့မေးရင်ဘယ်လိုဖြစ်လဲ။ဘောရီမန္တိမှာကိလေသာပြိဋိဘံစံတယ်ဆိုပြီးကိလေသာပြိဋိဘံစံရာဌာနကိုလက်ညှိုးထိုးပြမယ်ဆိုရင်ပြလို့မရဘူးလား။ဟုတ်ကိလေသာပြိဋိဘံစံတဲ့အချိန်ခါမှာဖြစ်ပေါ်သွားတဲ့အငိမ့်ကြက်ကိလေသာတွေရှင်ခြင်းမှုကိုတော့မဥပါဒိတေသနိဗ္ဗာန်ဆိုပြီးဒီလိုခေါ်ထားတယ်။နော်သာဥပါတိဒေသဇာကကိလေသာတော့ကုံသွားတယ်ချုပ်သွားတယ်ဒါပြင်းခန္ဓာအတွင်းရှိနေသေးတယ်ဘယ်ခါမှဒီခန္ဓာကချုပ်မလဲလို့ပြောတော့ပြိဋိဘံစံမှာချုပ်နော်ပြိဋိဘံမစံမီစံကြကလခန္ဓာ၅ပါးကအကြောင်းတရားတွေအတိတ်ကရေစုပြုနေတဲ့အကြောင်းတရားတွေကသင်္ချာရှိနေသေးတယ်အဲ့အတွက်မကုံသေးလို့ဖြစ်တဲ့ဒီခန္ဓာဝန်ကြီးကိုဆက်ဆောင်နေရအောင်ဒါကြောင့်ထိုအချင်းခါမှသာဥပါတိဒေသအနိဗ္ဗာန်ဓာတ်ကိုဝန်ဆံနေလို့ခေါ်တယ်ဥဇင်းတော်မြတ်စွာဘုရားခန္ဓာပရိနိဗ္ဗာန်စံပြီ။ဘယ်အချိန်ကမှခန္ဓာပရိနိဗ္ဗာန်စံလဲ။၄၅ဝါပြည့်တဲ့အချိန်ခါဆိုကြတော့ကုတိနာယုံမန္တမင်းတို့ရဲ့အင်းကြီးဥယင်အတွင်းမှခန္ဓာပရိနိဗ္ဗာန်စံ။ခန္ဓာပရိနိဗ္ဗာန်ဖြစ်တဲ့အချိန်ခါလည်းအတိတ်ကမရှိဘူးလား။ခန္ဓာပရိနိဗ္ဗာန်စံရဒေတာလည်းအတိတ်ကမရှိဘူးလား။ဆ
ုကနာကုန်ချက်လို့ဆုံးခြင်းတော့တဲ့ဆုံးခြင်းကြီးကိုတော့အနုပါတိပိတပရိနိဗ္ဗာန်ဝန်ဆန်တယ်ဆိုပြီးဒီလိုသုံးတာနော်တနည်းအားဖြင့်အနုပါတိပိတနိဗ္ဗာန်လို့ခေါ်တယ်သဥပါတိပိတနိဗ္ဗာန်အနုပါတိပိတနိဗ္ဗာန်နှစ်မျိုးသုသဥပါတိပိတနိဗ္ဗာန်ဆိုတာကသိတဲ့လူဆုံးခြင်းဟုတ်အနုပါတိပိတနိဗ္ဗာန်ဆိုတာကခန္ဓာတို့ရဲ့ဆုံးခြင်းဟုတ်နုဘာတိတ္တနိဗ္ဗာန်ကိုခန္ဓာအံကိလေသာပြိနိဗ္ဗာန်အနုဘာတိတ္တနိဗ္ဗာန်ကိုခန္ဓာပြိနိဗ္ဗာန်ဆိုပြီးဒီလိုလည်းခေါ်သုံးဆိုရအကျိုးလိုပဲနော်သောတဥဘာတိတ္တနိဗ္ဗာန်နဲ့အနုဘာတိတ္တနိဗ္ဗာန်တို့ဒီကဲနိဗ္ဗာန်အတ္တိကရတ္တနိဗ္ဗာန်အစ်စ်လားလို့မေးရင်ဘယ်လိုဖြစ်မလဲနိဗ္ဗာန်အစ်စ်လားလို့လည်းမေးရင်ဘယ်လိုဖြစ်မလဲဟောရပါနော်အဲ့ဒီသောဥဘာတိတ္တနိဗ္ဗာန်နဲ့အနုဘာတိတ္တနိဗ္ဗာန်နဲ့အတ္တင်္ခတ္တနိဗ္ဗာန်အဲ့ဒီသုံးခုမကွဲကြဘူးနော်ဦးဇင်းတို့ဒီအတ္တင်္ခတ္တနိဗ္ဗာန်ဆိုတာကနေသသာဝရတရားမြည်ပြီးအကြောင်းတရားတစ်စုံတရားမှပြည့်ပြည့်ဖြစ်ပေါ်လာရတဲ့တရားမျိုးမဟုတ်ဘူးဘုရားပွင့်ကြီးဖြစ်စေဘုရားမပွင့်ကြီးဖြစ်စေနေသသာဝရအမြဲရှိနေတဲ့တရားတစ်ခုမြတ်စွာဘုရားဗောဓိပင်နဲ့ကျွေးပြင်းအောင်မြင်တော်မူတဲ့အခါကျမှဒီအတ္တင်္ဂတ္တအနိဗ္ဗာန်တရားကဘွားကလေးပေါ်လာတဲ့ဓမျိုးမဟုတ်ဘူးဘုရားပွင့်ဒီဖြစ်စဉ်မပွင့်ဒီဖြစ်စဉ်နိစ္စသာဝရရှိနေတဲ့တရားအတ္တင်္ဂတ္တအနိဗ္ဗာန်ဆိုတာရှိဒါကိုနည်းနည်းနားကြည့်အောင်ဆက်ပြီးပြောမယ်ခုနကကိလေသာတို့ရဲ့ချုပ်ငြိမ်းမှုကသောဥပါဒိတ္တနိဗ္ဗာန်ကိလေသာချုပ်ငြိမ်းမှုသောဥပါဒိတ္တနိဗ္ဗာန်မှာအကြောင်းရှိမရှိအကြောင်းကိုပြန်ဆက်ကြည့်နော်ဘာဖြစ်လို့ဒီကိလေသာတွေချုပ်ငြိမ်းသွားလဲလို့ပြီးတော့ရိယာမဉ္ဉံကအကျွမ်းမဲ့ပယ်တတ်လိုက်ဆင်ရဆင်ရရိယာမတရားတွေကအကျွမ်းမဲ့ပယ်တတ်လိုက်တဲ့အကျိုးရှိတာတွေထုံရင်းသွားအကျဉ်းရဆင်ရဆင်ရရိယာမတရားတွေကအကျွမ်းမဲ့မပယ်တတ်ခဲ့ဘူးဆိုရင်ဒီပြိတ္တာထုံရင်းမှုဆိုတာဖြစ်ပေါ်နိုင်မလားမဖြစ်ပေါ်နိုင်ဘူးရိယာမတရားဆိုတဲ့အကြောင်းမရှိဘူးလားတစ်ချက်နောက်တစ်ခုဒီရိယာမတရားတွေဘာကိုအာယုံယူမှဖြစ်ပေါ်လာနိုင်တယ်အတ္တင်္ဂတ္တအရင်းတနိဗ္ဗာန်ကိုလမ်းမြှောက်အာရုံပြုအရိယမတရားရဲ့အာယုံဖြစ်တဲ့အတ္တင်္ဂတ္တအရင်းတနိဗ္ဗာန်ကိုသိပြီလားထိုအတ္တင်္ဂတ္တအရင်းတနိဗ္ဗာန်အတ္တင်္ဂတ္တကတော့မြည်ပြီးအကြောင်းတစ်စုံတရားပြည့်မြင့်လို့မှဖြစ်ပေါ်လာတဲ့တရားမဟုတ်ဘူးလို့ဆိုတယ်ထိုအတ္တင်္ဂတ္တနိဗ္ဗာန်ကိုလမ်းပြီးအာယုံယူလိုက်တဲ့အချိန်ခါမှာအရိယမဉ္ဇဉ်ဖြစ်ပေါ်လာပြီအရိယမဉ္ဇဉ်ဖြစ်လာတဲ့အခါမှာအတ္တင်္ဂတ္တနိဗ္ဗာန်ရဲ့အာရမဏပုစ္ဆယတ္တိနဲ့ပြည့်စုံပြည့်မှုအရှင်အဝါကိုဆက်ခံရတဲ့ဒီအရိယမတရားကအနုတ္တိယကိလေသာဓာတ်တွေကိုနောက်တစ်ခါမဖြစ်တော့ချုပ်ခြင်းဖြင့်ချုပ်တော့ပယ်ထိုင်တဲ့သွန်အားဖြင့်ပေါ်လာပြီးတော့နိဗ္ဗာန်ဆိုတဲ့အကြောင်းတရားလည်းမရှိဘူးလားရှိတယ်နိဗ္ဗာန်ဆိုတဲ့အာရမဏပုစ္ဆယတ္တိနဲ့ယေရှုပြုပေးနေတဲ့အကြောင်းတရားလည်းသင်္ခါရရှိရသင်္ခါရရှိမှဒီကိလေသာကုန်နောက်တစ်ခုဒီအရိယာမတရားတွေဘွားကလေးဆိုသူကဖြစ်ခြင်းဖြစ်ပေါ်လာတဲ့တရားမျိုးမဟုတ်ဘူးဘုဝေခောသုတိမဓမ္မထိတိညာဏပိစ္ဆာနိဗ္ဗာန်ဉာဏံသုတိမတုတ်တသုတိမခြေသာသုတိမဓမ္မထိတိညာဏသင်္ခါရတရားတို့အိစ္ဆဒုက္ခအနတ္တအခြင်းအနှင်ကောင်းစွာတည်နေတဲ့ဓမ္မထိတိညာဏဒီကပုံပေးရှိနေဖြစ်နိဗ္ဗာန်ဤနိဗ္ဗာန်တရားတို့မြတ်၌ဉာဏအာယုံပြုသောအဖြစ်ဖြစ်ပေါ်၍နေတဲ့အရိယာမဉ္ဇဏီကပစ္စာနောက်ကလည်းဖြစ်၏သင်္ခါရတရားတို့ရဲ့အနိစ္စဒုက္ခအနတ္တအဖြစ်အနေနဲ့ဒီနေတဲ့ဝိပဿနာဉာဏ်ကအဖြစ်ကဖြစ်တယ်နိဗ္ဗာန်ကိုလှမ်းပြီးအာယုံယူတဲ့အရိယာမဉ္ဇဏ်ကအနောက်ကဖြစ်ဝိပဿနာဉာဏ်ဆုံးတဲ့အရိယာမဉ္ဇဏ်ပေါ်တယ်ဒါပဲဆိုလိုရင်းကတော့သုတိမပရပိုက်ကသုတိမပရပိုက်ဘောမှာကြောင်းထားတဲ့သုတိမယဟန်တော်ပဲနော်မဲ့ညာကိုသူကဘိညာရဲ့အကျိုးဆက်လို့ယူဆပြီးမိဘနဲ့မင်းနေလို့ဘုရားရှင်ကမဲ့ညာဒီဘိညာရဲ့အကျိုးဆက်ဘောဘူးဝိပဿနာဉာဏ်ရဲ့အကျိုးဆက်တာဖြစ်တယ်လို့ဒီလိုဖြေရှင်းထားတဲ့စကားဝိပဿနာဉာဏ်ကအရှင်းရဲ့ဥပါဠိတရားတတိနဲ့ယေရှုပြုပေးမှဒီအိယာမတရားကပေါ်လာတယ်ဝိပဿနာဉာဏ်ရှိကလုံးလုံးမရှိရင်ဒီအိယာမတရားမပေါ်နိုင်ဘူး။အရိယာမတရားကနိဗ္ဗာန်ကိုလှမ်းပြီးအာယုံယူတယ်။ဒါကြောင့်နိဗ္ဗာန်ကိုလှမ်းအာယုံယူနေတဲ့အရိယာမဉာဏ်ကနောက်ကဖြစ်တဲ့
We ban nan yang lain juga, sedih ni dulu pada. We ban nan yang sura asyam dia kisah dia ni dia macam pola ni, no? Raja kiri dah go betul je, lengan gue ni macam ni kiri lagi. We ban nan yang ni kan kisah dia. Nih bangga aramra bisya tadi ni. We ban nan yang ni kan ubah ni dia tadi ni. Sini jadul tu begini. Nih bangga aramra bisya tadi ni jadul tu begini. Ria media kan. ว่าอาศิเนี่ยเป็นอย่างเช่นอาจารย์ได้ก็เปิดได้ทีสุดที่ลงงานก็จะยอมดีอาจารย์เช่นเช่นสิบห้ามากที่เลือกชงยิ้มหัวชนะชนะถ้าอุบาดีได้นิพพานก็พอแล้วถ้าจะที่ถ้าอุบาดีได้นิพพานจะยอมเช่นนั้นไม่เก่งเลยเรียนเมตยาสุดเลยจะยอมดีอาจารย์วิบัติเนี่ยสุดเลยจะยอมดีอาจารย์นิพพานอันตรายได้นิพพานสุดเลยจะยอมดี ถ้าจะกินได้ช่วงนี้ผมต้องบอกดีๆนิพพานดีอาจจะได้นิพพานมโหสถอาจจะกินได้นิพพานสุดแล้วก็นั่นก็อริยมรรยาเสียนั่นบีอายุยืนนิพพานก็ที่ได้อย่างนี้กินได้ช่วงนี้มุกุตานิพพานอันนี้ลูกเด็กอริยมรรยาอายุยืนนิพพานเป็นนิพพานลูกยอมอริยมรรยาก็บอลาบีมาที่นี่ได้ก็ ที่เช่นอันนี้อันนี้ยังไม่เชื่อมาบ่ตาดงอันนี้ก็ยังกุฎรบุตรเสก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 ปริยังอุปการอันนี้ก็กุฎรบุตรสวีดมาเมื่อเช่นอันนี้กุฎรบุตรยังนั่งมาเมื่อเช่นก็อันนี้กุฎรบุตรนี่ว่าก็อายุยืนแล้วสิบแปดห้ามาพยายามที่จะพอดอันนี้อันนี้ยังไม่ยอมมาที่นี่ได้ก็กุมภาพิโรยี่นี่ได้กุนากุนี่ว่าดูยุ่งยิ่งกุฎรบุตรก็เป็นนี่ว่าก็ชอบอายุยืน กุฎรบุคคลมันนี่ว่ากันอายุยืนยันนี่ว่าไม่ใช่หรอกกุฎรบุคคลมันนี่ว่ามันคงดีถ้าจะกินเลยนะกงนะก็ยูดิอาอันนี้ก็ได้นี่ว่าสุราก็มีดีอาจารย์ที่ตรงนี้มาดูยินดีที่บ้านนี้ดีอาโมโหกูกินเลยนะกงมุสุราก็นี่จะทำอะไรมีดีนี่เลยดีอาดูกูโมโหกู อาจารย์นี่ได้ใช่ไหมที่บอกอะไรเพื่อนๆเพื่อนน้องๆที่บอกว่าที่มาเนี่ยชื่อเป็นยังไงบ้างบ้าเป็นยังไงเนี่ยอาจจะได้ทาร์เรอะไรแบบนี้เนี่ยอย่างเช่นการจำนวนที่เราโกงยิ่งที่เราเป็นนี่ตั้งยิ่งสุดพอละอันนี้ก็ได้นี่ก็สุดละเพราะยังอันนี้เช่นกันมาบุญเงินเนี่ยก็เลยที่อันนี้ได้นี่บ้างก็ที่นี่ก็เว้นบีเรียกอะไรที่นี่ก็คุณเนี่ยที่นี่ก็เนาะนี่จะทาร์เรที่นี่เนี่ยอย่างเด็กถ้าจะที่นี่ก็โกงยิ่งดี นี่อันนี้ก็ได้นี่ก็มาพบกินได้ก็งี้ดีอันนี้ก็ได้นี่ก็นี่มันยันดูบางส่วนไล่เช่นจะที่บอกอะไรอะไรจุดเดียวคือคุณทำที่เดียวจังสีเดียวนะนั่นก็คือขนาดบริบาลเนี่ยเวชิกามาขนาดบริบาลเนี่ยเบญยามาขนาดบริบาลเนี่ยพยายามจะอธิจัตตมาเจนี่ละเอียดที่วิจารณ์เช่นการีขนาดที่วิจารณ์ อันนี้ก็ได้นิพพานก็เป็นจริงก็ก็ทราบสิเป็นจริงก็จะต้องสมบัติมันคือผู้ชนะมันคือผู้เนาะถ้าจะอุจจโนดีขันธ์นั้นเป็นนิพพานก็สุขอันเดียวอนุบาลีก็ได้นิพพานในนิพพานอันเดียวโมโหอันนี้นี่อนุบาลีก็ได้นิพพานก็นิพพานอันเดียวอยู่กันอยู่ก็อันนี้ก็ได้นิพพานนี่เราได้ที่สัตย์อันเดียวอยู่กันอยู่ก็เนาะอุจจโน เนี่ยสวัสดีพระนิพพานสันนิโดมุกีเดนนิพพานมันที่เราบุกเราดูกันอยู่จังหวะนี้เนาะถ้าจะพยายามเชื่อว่าเป็นนิพพานมันเป็นนิพพานนิสัยทวาระอภิเนี่ยที่นี่เลยที่นั่นตะคุที่ขณะพระนิพพานพระมันอนุบาลีก็นิพพานมีอะไรขณะรู้อย่างช่วงนี้มุขอะไรจังสีกันที่นั่นที่เนี่ยวันนั้นก็อุ้ยจะได้นะอุบาลีก็ได้ขณะการสั่งเลยจังหวะนี้ช่วงนี้ดูกันชุบ วิจารณ์อุบาทิการการสั่งเลยจังหวะนี้มันช่วงนี้ดูชุบบ้างนะมันชุบนะขณะเป็นลมมันชุบด้วยไม่ยากถ้าจะขณะช่วงนี้มุ่งหวังเลยจังหวะนี้อนุบาลีก็ได้นิพพานเลยจังสิโอ้อันนี้ก็ได้นิพพานเลยจังลุงลุงมันสิโอ้ที่นี่มาวิเศษดาวยานดาตันีนันนิโรดาติสัมปะกันหอดีวิเศษอนุบาลีนันวิเศษวันดาอนุบาลทวารโพธิ์ ที่เป็นมาอย่างนี้ครูก็งั้นอุริยาวิญญาณไม่หลบไปอย่างนี้
ဝိရိယမြတ်ညံမိုင်းလောက်ရောက်နေတဲ့အချိန်ခါမှာသူ့ရဲ့ညံနဲ့မှနိရောဓသစ္စာတရားသင်္ချာနေတယ်ဆိုဗာနိရောဓတယ်ဒါကိုပြောချင်နော်။နောက်ဘာတိတ္တနိဗ္ဗာန်အမိရတဲ့နိရောဓ။အနုဘာတိတ္တနိဗ္ဗာန်အမိရနေတဲ့နိရောဓ။အဲ့ဒီနိရောဓနှစ်မျိုးကိုညီရထားတယ်နော်။ပိစီယတော်အကြောင်းတရားအဖြစ်ဝရတ္တရေနာမျက်မှုကိုရှုမြင်ခြင်းဖြင့်နိရောဓသစ္စာနိရောဓသစ္စာတရားဒီပါကတံသင်္ချာလာပြီးဟောဒီဖြစ်သစ္စာနုပါဒိနာအကြောင်းတရားတို့ဤသင်္ချာမဖြစ်သောအခြင်းကြောင့်သစ္စာနုပါဒိနာအကြောင်းတရားတို့ဤနောတဖမဖြစ်သောချုပ်ခြင်းဖြင့်ထုံကြီးရသွားခြင်းကြောင့်ဒီဆရာဝတ္တံအကြောင်းတရားသင်္ချာရှိမှဖြစ်ပေါ်လာနိုင်တဲ့အကျိုးတရားစုဤအနုပါဒဝါဘောဓတော်နောတဖမဖြစ်သောချုပ်ခြင်းဖြင့်ချုပ်ခြင်းဟုခေါ်ဆိုအပ်တဲ့အနုပါဒနိရောဓသဘောကိုဉာဏ်ပညာမျက်ရှိဖြင့်ကိုယ်တိုင်မြတ်မော့သိဖို့အသိမြင်နေခြင်းကြောင့်ဒီကိုယ်တိုင်သိဒီတော့အဝိဇ္ဇာဖြစ်ခြင်းကြောင့်ယုတ်ဖြစ်ပြီးအဝိဇ္ဇာချုပ်ခြင်းကြောင့်ယုတ်ချုပ်ပြီးတဏှာဖြစ်ခြင်းကြောင့်ယုတ်ဖြစ်ပြီးတဏှာချုပ်ခြင်းကြောင့်ယုတ်ချုပ်ပြီးသတ်ဖြစ်ပြီးအကြောင်းတရားတွေအဝိဇ္ဇာတဏှာဥပါဒံသင်္ခါရကံစတဲ့အကြောင်းတရားတွေချုပ်ခြင်းသွားလို့အကျိုးချုပ်ပြီးနန္ဒီပရိနိဗ္ဗာန်သို့ပြည့်နောက်နဲ့နောက်တစ်ပတ်မဖြစ်တော့ချုပ်ခြင်းဖြင့်ချုပ်ခြင်းမှုကိုလှမ်းကြည့်မြင်နေပြီအဲ့ဒီလိုမြင်နေတဲ့အတွက်အကြောင်းတရားတွေချုပ်မှုကသဥပါဒိကနိဗ္ဗာန်ကိုလှမ်းကြည့်အကျိုးတရားစုတို့ရဲ့ချုပ်မှုကအနုပါတိတေသနိဗ္ဗာန်အတက်ကိုနှံပြီးတော့ပြုလိုက်။အာသင်္ကတတနိဗ္ဗာန်မဟုတ်သေးဘူး။ဒါကတော့သဘောပေါက်ဖို့ကြိုးတယ်။ကိုယ့်အဆင့်ကအာသင်္ကတတနိဗ္ဗာန်ကိုနှံပြီးမြင်နိုင်တဲ့အဆင့်ကိုမရောက်သေးဘူး။နော်။ဒါကြောင့်និရောဓတစ္ဆာကြီးဒီမှာသင်ရှားပြီ။ဒါလေသမုဒိယတစ္ဆာ၊ဒုက္ခတစ္ဆာ၊និရောဓတစ္ဆာနော်။နောက်တစ်ခုခယတော်ဝယတတနေနဒုက္ခသစ္စာမေဝပကတံဟောတိမနာဒုက္ခဝဘောဓတောခဏတော်ခဏအဖြစ်ဝယတတနေနပြတ်မှုကိုရှုမြင်ခြင်းဖြင့်မရဏဒုက္ခဝဘောဓတောမရဏဒုက္ခကိုဉာဏ်ပညာမျက်ရှိဖြင့်ကိုယ်တိုင်မျက်မှောက်သိဖို့ပြုမြင်နေခြင်းကြောင့်ဒုက္ခသစ္စာမေဝဒုက္ခသစ္စာတရားတိတလင်းပကတံသင်္ချာလာတိဟောတိဖြစ်၏ခဏအဖြစ်ပြတ်မှုကိုသံပြီးရှုကျွနေတဲ့အချိန်ကမှမရဏဒုက္ခကိုကိုယ်တိုင်မျက်မှောက်ဖြတ်ဖို့သိနေပြီ။သင်္ခါရတရားတွေခဏမဆက်တက်တဲ့တည်တည်ပြစီနေတဲ့မရဏဒုက္ခကိုနှံ့ကြည့်မြင်နေပြီ။အဲဒီတော့မြင်နေတဲ့အတွက်သိနေတဲ့အတွက်ကြောင့်ထိုယောဂောဆိုတာပုဂ္ဂိုလ်ဉာဏ်နဲ့မှဒုက္ခသစ္စာတရားကြီးသင်္ချာလာ။နေရာမြင်လာတဲ့ဒုက္ခဘယ်လိုသင်္ချာမလဲလို့ပြီးတော့မရဏမိဒုက္ခဆရာကနေရာကိုနဲ့ဒုက္ခကိုခေါ်ထားနော်။နေရာကိုမြင်တာဟာဒုက္ခကိုမြင်နေတာပဲနော်။ဒါကြောင့်ဒုက္ခသစ္စာပြန်ပြီးသင်္ခါရလာပြီးတော့သစ္စာ၃ပါးပဲရှိသေးတယ်မဂ္ဂသစ္စာပြန်နေသေးတယ်ယေသာတာဥဒယဗျာဓာတနာမေခောဝါညာလောကီကောတိမဂ္ဂသစ္စာပါကတံဟောတိတတ္တသမ္မောဟဝိခါတတောယေသတ္တဥဒယဗျာဓာတနာယေယေသာဥဒယဗျာဓာတနာအခြင်းဥဒယဗျာကိုရှင်ရင်းခြင်းဒီအဋ္ဌိဖြစ်အယံဤဥဒယဝယဖြစ်မှုပြတ်မှုသဘောကိုရှင်ရင်းခြင်းဒီမေဃောလောကီကောလောကီဖြစ်တဲ့မဂ္ဂသစ္စာတရားဒီဣတိဤသို့လည်းအတ္တထောယောဂဝဆရာပုဂ္ဂိုလ်ရဲ့တဏ္ဍာနဲ့မဂ္ဂသစ္စာမဂ္ဂသစ္စာတရားဒီပါကတံသိစားလာသည်ဟောဒီဖြစ်၏ဒါတရထောမဂ္ဂသစ္စာတရား၌သမ္မောဟဝိခါတတောမတိအောင်ဖုံးလွှမ်းထားတဲ့မောဟတရားကိုအကျိုးမောဟတရားကိုပယ်တတ်နိုင်တဲ့သွန်အားရှိခြင်းကြောင့်ဒီအကြောင်းတရားအဖြစ်ဖြစ်မှုပြမှုခဏအားဖြင့်ရှိမှုပြမှုနှမျိုးလုံးကိုတန်းရှုမြင်နေပြီသူမြင်နေတဲ့ပုံပေါ်ရဲ့တဏ္ဍာမှာသူရှုနေတဲ့တရားတွေကိုလောကီမဂ္ဂသစ္စာလို့ခေါ်တယ်ရှုနေတာကဥမာဆိုပါတော့ဝိဇ္ဇာဖြစ်ခြင်းကြောင့်ယုတ်ဖြစ်ဝိဇ္ဇာချုပ်ခြင်းကြောင့်ယုတ်ဆိုပြီးသတ်ပြီးအကြောင်းတရားထင်ရှားဖြစ်လို့အကျိုးတရားထင်ရှားဖြစ်ပုံမြင်ပြီအကြောင်းအဖြစ်ဖြစ်ပြီးမြင်ပြီဝိဇ္ဇာလည်းဖြစ်ပြအနိစ္စယုံလည်းဖြစ်ပြအနိစ္စသတိဖြစ်တယ်အဲ့ဒီမြင်တာကတော့ခဏအဖြစ်ဖြစ်ပြအဲ့ဒီနှစ်ခုလုံးမြင်နေတဲ့ယောဂီပုဂ္ဂိုလ်ရဲ့အန္တမှာထိုရှုမြင်နေတဲ့ဝိပဿနာဉာဏ်ဥဆောင်နေတဲ့ရှုတတ်တဲ့မဟာကုသိုလ်မနောဓာရိကယောဂီသူအရှင်နေတဲ့မှာနာမတိတိနာမတင်္ဂပနာမဝါယမနာမတတိနာမသမတိခေါ်တဲ့ယောဂီမဂ္ဂအတ္တစ္စအနိယတဲ့မဂ္ဂင်ဒီကို၅ပါးပါနေတယ်ယုတ်တင်ပြီးစောင့်ထိန်ထားတဲ့သီလမဲ့ခင်၃ပါးနဲ့ပေါင်းလိုက်ရင်မဲ့ခင်၁ပါးပေါ့သီလမဲ့ခင်နဲ့ခဏကပြောခဲ့တဲ့ဓမ္မတိတိဓမ္မတင်္ဂပဓမ္မဝါယမဓမ္မတတိဓမ္မသမတိခေါ်တဲ့မဲ့ခင်ဒီအကုန်၅ပါးတော့ယောဂီအထိုက်ပါတော့ဉာဏ်ယူမဖြစ်ဘူး
မနက်ကဉာဏ်မဲ့ခင်လို့ခေါ်ဆိုအပ်တဲ့သမာဓိရှိတဲ့သမာဓိကပါသမာဓိမဲ့ခင်ခေါ်ဆိုအပ်တဲ့နမဝါယမသမာတ္တိသမာသမာဓိဒီ၅ခုကတော့ဉာဏ်ကျူးဖြစ်ကြတယ်တိတ္တခဏတစ်ခုအတွက်မှာဉာဏ်ကျူးဖြစ်အဲ့ဒီဉာဏ်ကျူးဖြစ်တဲ့တရားတွေကဘာကိုသမာဓိဖြစ်ပေါ်လဲလို့ဒီကနေ့ကအဝိဇ္ဇာဖြစ်ခြင်းကြောင့်ယုတ်ဒီဤအဝိဇ္ဇာချုပ်ခြင်းကြောင့်ယုတ်ထုတ်ဤတတ်ဖြစ်ဖြစ်မှုဆုံးမှုအကြောင်းတရားတွေထင်ရှားဖြစ်လို့အကျိုးယုတ်ဒီထင်ရှားဖြစ်ပေါ်အကျိုးနန်းနေထင်ရှားဖြစ်အကြောင်းတရားတွေထုံချင်းကြောင့်ထုံချင်းကြောင့်အကျိုးခန္ဓာငါးပါးထုံချင်းဘုံကိုလှမ်းကြည့်လို့မြင်နေအဲ့ဒီလိုမြင်နေတာကိုသမာဓိဖြစ်ခေါ်အကြောင်းအကျိုးနှစ်လုံးတို့ရဲ့ဖြစ်မှုပြဖို့ကိုမြင်နေအဲ့ဒီလိုမြင်နေတာကိုလည်းသမာဓိဖြစ်ခေါ်တို့အကြောင်းတရားအကျိုးတရားအာယုံဘောတို့မိမိရဲ့ပြုနေတဲ့ဝိပဿနာဇောစဉ်အစဉ်ကိုရှေ့ရှုတင်ပြနေတဲ့သဘောလေးကသမာဓိကပ်ပါလေနော်ထိုချင်းခါမှာအကြောင်းတရားတွေထိရှားဖြစ်အကျိုးတရားထိရှားဖြစ်ပေါ့အကြောင်းတရားတွေဆိုရင်အကျိုးတရားချုပ်ခြင်းမဟုတ်ဘူးသိအောင်ညှောနှမ်းရှုနေတဲ့ကျိုးသာအထုံးသမဝေမှာမရှိဖြစ်မမတတိထိုအကြောင်းအကျိုးတို့ရဲ့အကြောင်းအကျိုးဆိုတဲ့အာယုအပေါ်နဲ့ထိုင်ခြင်းနေတဲ့တတိအကြောင်းအကျိုးနှစ်ရတို့ရဲ့အနိစ္စဒုက္ခအနတ္တအခြင်းအပေါ်နဲ့ထိုင်ခြင်းနေတဲ့တတိသမတတိမမတမတိအကြောင်းတရားတွေထိရှားဖြစ်အကျိုးတရားထိရှားဖြစ်ပေါ့အကြောင်းတရားတွေဆုံးခြင်းရဲ့အကျိုးတရားဆုံးခြင်းဘုံဆိုတဲ့ဒီအချင်းရအပေါ်နဲ့ကောင်းစွာကြီးနေတဲ့သမာဓိနဲ့ရှိအဲ့ဒီသမာဓိတိသမာသင်္ကပ္ပသမာဝါယမသမာတ္တိသမာသမာဓိခေါ်တဲ့ဒီမဲ့ခင်တရားကုန်၅ပါးဟာလောကီမဂ္ဂသစ္စာတို့လောကီမဂ္ဂသစ္စာတည်းမှာခြေဘင်းကဂျိုနေပြီးဆောက်တည်ထားတဲ့သီလမဂ္ဂ၃ပါးကိုပေါင်းထည့်လိုက်တော့မဂ္ဂတွေကို၈ပါးဖြစ်သွားအဲ့ဒီမဂ္ဂလောကီမဂ္ဂသစ္စာကအကြောင်းတရားတွေထိရှားဖြစ်အကျိုးတရားထိရှားဖြစ်ပေါ့အကြောင်းတရားချုပ်ရင်အကျိုးတရားချုပ်ရင်းပုံကိုမသိအောင်ဖုံးထားတဲ့မောဟအကြောင်းအကျိုးနှစ်လုံးတို့ရဲ့ဖြစ်မှုပြမှုကိုမသိအောင်ဖုံးထားတဲ့မောဟအဲ့ဒီမောဟကိုပယ်နိုင်တဲ့သွန်အားရှိတယ်ဒီကကြီးတွေပတ်သက်ပြန်ပြီးနည်းနည်းလှည့်ပြောမယ်ခုတော့နာလေးတစ်လုံးရှိပြေတော့မရှုတတ်ဘူးခုရှုတတ်သွားပြီဆိုတော့မရှုတတ်ဘူးဆိုတဲ့ဒီမောဟကိုပယ်နိုင်တဲ့သွန်အားမဖြစ်တော့ဘူးကျန်တဲ့ဒီတော့နော်